Assalamu alaikum warahmatullahi wabarakatuh. Waalaikumsalam warahmatullahi wabarakatuh. Ini seluruh suci mereka ya, Quran, hadis, kitab. So, dari Islamiyah juga sedikit tahu dari semua apa. Kalau sedikit buku Quran jamaah, Quran ini hadis ya kita itu apa yang tuan. So, di kampung ya lo, ya tu, baik sahaja cing ye, dia sahaja je cing ye, so lo, jadi sebulan tu lo disuruh jual di kampung, so, tu tu le, so lo tu naik tu, ya naik tu, jauh, so lo tu naik tu jauh, hello, ini dia so lo tengah main kampung ni mah. Islam ni asal tak sebab ni, jadi cipta. Jadi lo Quran hadis fikah, ni asal. Quran ni hadis fikah sebab ada Islam ni syariat, jika kongkore, jika hingga jitu cipta. Lo, ini jangan lo jangan salah sebab Quran ni ha, jadi lo jangan lo buat tak mungkin ni, jangan nak. Kalau Quran di, jadi lu dalam buat macam tu ni, tahu siapa yang ni, tahu siapa wajan macam, ayat yang apa ni, jadi macam kalau kan lu, jadi lu tu, mana mahu tengok lu. Kalau, dah ni ber, jadi lu bawa dia Muslim ni juga, jadi nak apa ni, jadi lu buat Islam ni, India juga ni, ini sahaja ni, tak perlu macam ni punya. Seru dekai Arab ini, na, saya juga perlu mencuci dia awak mahasiswa. India bawa perlu kita nak khusi dia sudah. Terus ya Hindu Buddha yang tu, taman lima ni ya, na juga masih, na, terus ah dia tu dekai terus ya Rishi ji, na terus ya dekai Abu ji, ini asal mah Alim ji dia lah ni, di jauh di sini ni, di jauh na ni ni. Sami ni kata ni, mana ni? Sana di Cina ye asam atau macam ni lah ni. Sana ni ya di Cina nama ni, lelaki ni, tu ye nama ni kayu jubi lontar yang ni susu, Cina ye asam apa? Atau apa di Hindu mana malay di Cina hatta malu ni macam ni, tapi ni asyik nak tanya macam ni rata saya di Cina lu, yang jila tangan ni tu, udah pada ni pilih tu bung. Kurang barang ni, tuan biji pak. Jangan lu, mami masih dia kurang barang. Bila kita tahu musuh, lawan si dia tu ni. Ha, leh tahu si dia lawan si, leh ngah si dia lawan si. Ini lawan dia tu juga. Jangan dah tu, bila kita tahu musuh tu mabim hujah sah. Jadi kita kurang barang mami mak. Bila kita tahu mabim hujah lah si, berniaw si dia. Tak hujah mabim leh na. Ni nak mabim hujah. Mabim leh dia ha, kami yang kan, yang. Yang kami yang ada data saya ni, dua tahun lebih, enam lembar. So di wara tak kujama, Hindu ni ada beraya di wara tak kujama. So lu Muslim ni ada be, la India kita Amerika kami Muslim pun ada tu. So lu ye kerja ni ada apa ni? Ijen ha, aku ni masai. Mama enam lembar lebih kurang, aku baca jadi per, faham tak? Per lembar tu enam lembar aku, na? Kalau dah lihat pinjaman ini nih saya tahu nale bosula pinjaman ini pernah jual dulu deh. Di aduhai ko ada lu di wanare kata lo, terus lu ada pipi panen wira deh so, peranan dia wira. Tengah India mah Inggris ucuk deh, kan Inggris ka India mana ucuk deh, mama bima deh ucuk deh. Tapi cuma terus lu mama bisula India ucuk iye ucuk kan, ah. Bukan ni kalau dua tinggi ya, ini dia penyengah lah, ucap. So, dah jadi cuma sahaja jenis kerja kerja yang bawa banyak jauh lah. Kerja kerja yang cuma pemandi ye penyengah sura, ini dia ucap. Kalau ini cuma ini dia bawa sih yang Muslim, tapi karena amin penyengah sihnya ha, terus bawa hari betul ke? Ini sura jihad tu lah. Inggris sudah, India ya dia, Mongolia ni. So, apa kita jihad tu kau nak kaya balik?
ပလီဒီမှာလူစုလာတဲ့ဟိုမှာမွတ်စလင်ရဟိုရတဲ့နဲ့ဒီဆွဲကြိုက်ပြီးတော့အဲ့ဒီအင်္ဂလိပ်စုရကိုတော်လာမယ်ပုံကမ်းမယ်ဆိုပြီးတော့အဲ့လိုဖြစ်လာတဲ့အချိန်မှာအဲ့ဒီအချိန်မှာအန်ဂျီကိုအုပ်ချုပ်နေတဲ့ဖြစ်ရှင်နော်ဒီရဲ့ဒီနိုင်ငံပေါ်အီတလီဒီကျွန်တော်တို့အီတလီရဲ့မတိုင်မှာဂလက်စတုန်းဆိုတာရှိခဲ့ပါတယ်ဒါပေကြောင့်ဆန်လို့လည်းရရတဲ့အချိန်မှာအောက်ဆန်အီတလီစာချုပ်ချုပ်အီတလီမတိုင်ခင်မှာအိန္ဒိယမှာရှိတဲ့ဒီနိုင်ငံဝင်ဟာဂလက်စတုန်းပါအဲ့တော့ဂလက်စတုန်းကဒီအကြောင်းကို confession of a spy ဆိုပြီးတော့နော်ဒါစာအုပ်လို့ spy ရဲ့ဦးကြီးဖိဟောက်ဝန်ခံချက်နော်အိန္ဒိယမှာလာပြီးတော့ဒီဟိုစစ်သားဖြစ်နေဘုလုံးကတော့ဒီတက်ချက်စစ်သားတယောက်ဖြစ်နေဒီကဘယင်းဒီနိုင်ငံဝင်အတလီကိုနော်သူဘော်ဒီကတ်လုပ်ပြီးခဲ့ရတယ်သူကဂျူးသူကနေပြီးတော့မှဒီနိုင်ငံဝင်အတလီတို့ဒီဂလက်စတုန်းလို့ကိုကောင်းအောင်သူကဖြစ်ပြီးခဲ့တယ်အဲ့တစ္ဆာတာတာနာအပေါ်မှာသူတို့ဘလို့အင်္ဂလိပ်အစိုးရကဘလို့ project တွေထားခဲ့ဆိုတာကိုသူကစာအုပ်လုပ်ရေးခဲ့ confession of a spy ဆိုတဲ့စာအုပ်သူရေးခဲ့တာတော့ဂျူးဘာသာနဲ့ရေးခဲ့တယ်နောက်ပိုင်း English လို့ဘာသာပြန်တယ်အဒီစာအုပ်ကြီးကတော့ကျွန်တော် online ပေါ်မှာလည်းအများကြီးရှာပြီးရပါတယ်အဲ့ဒီစာအုပ်မှာကျွန်တော်တို့မွတ်စလင်တွေအတွက်တိမှတ်ဖွယ်ရအကြောင်းအရာလေးတခုတော်တော်ကောင်းတဲ့အကြောင်းအရာလေးတခုရှိအဲ့ဒါကဘာလဲဆိုတော့ဒီမွတ်စလင်ကဒီဂျီဟတ်လုပ်ပဲမလုပ်ပညာလုပ်ပဲကြီးညာတဲ့အချိန်မှာဒီအနောက်တိုင်းသားတွေကအကြောက်ဆုံးသက္ကလုံကအဲဂျီဟတ်ဆိုတဲ့စက္ကလုံဂျီဟတ်တို့ပြောလိုက်ပြီဆိုရင်သူကြောက်တယ်ဒီနေ့ဒီတော့ကျွန်တော်တို့တွေ့နေရမှာပါကျွန်တော်တို့ဂျီဟတ်ပါဖြစ်တဲ့ဘာညာချောက်ပြောပြီဆိုတာနဲ့သူတို့တခါတည်းဖိတ်ဖိတ်တုံနေပြီသူတို့တက်လာနော်ဒီဟာသူတို့ရဲ့တဲပြူဖူးတဲ့သက္ကလုံလို့သူတို့ယူဆတယ်ဆိုတော့ဒီအင်္ဂလိပ်ကလည်းပဲအဲ့ဒီကိုချုပ်နေစဉ်ကတော့ဒီဂျီဟတ်ဆိုတော့ဝဟာရသုံးလိုက်ခဲ့ရသူကြောက်အဲ့ဒီအချိန်မှာသူဒွိအစီဝေးလောက်အဲ့ဒီအစီဝေးမှာဒီဂလက်စတုန်းကကိုရန်စာအုပ်ကိုခြားပြဒီစာအုပ်ကိုဘယ်လိုသိကြသလားအားဟောပါတိပါရကိုရန်စာအုပ်ဒါဆိုရင်ဒီကိုရန်စာအုပ်ကဒီကိုငါတောက်လုံးကလေ့လာပြီးတော့ဒီကိုရန်ရဲ့ကိုရန်နစ်ဖီလိုဆိုဖီကုရ်အန်ရဲ့အတွေးခေါ်ရတာဒီမွတ်စလင်တွေတဦးစီတဦးစီရဲ့ခေါင်းထဲကိုဝင်သွားခဲ့ရင်နောက်တော့ရဲ့အင်္ဂလိပ်ရဲ့နေမဝင်အင်ပါယာကြီးကနေဝင်သွားလိမ့်မယ်နေမဝင်အင်ပါယာဆိုတဲ့ကျွန်တော်ဗမာစကားမှာနေမဝင်အင်ပါယာဘာလို့ဆိုလာလဲဆိုတော့သူတို့ရဲ့ဒေတာကဘယ်လောက်ချေဖြန့်ရမလဲဆိုရင်ဒီအရက်ဒေတာတစ်ခုမှာကျွန်တော်ဗမာပြည်မှာနေဝင်ချေတွေထွက်ချေရှိတယ်မလေးရှားမှာနေဝင်ချေဒီထွက်ချေရှိတယ်မလေးရှားအစိုးရအောက်ချုပ်ထားတဲ့ဒီတိုင်းပြည်ကြီးတခုတည်းမှာနေဝင်ချေနေထွက်ချေဆိုတာရှိတယ်။သူတို့ကအင်ပါယာတခုထောက်ပဲ။အဲ့ဒီအင်ပါယာကြီးတိုင်းပြည်လုံးမှာနေဝင်သွားတော့အချိန်မရှိရဘူး။ဥပမာဒီတရက်ဒီအောက်ချုပ်ရေးမှာဒီနေရာမှာနေဝင်သွားပြီပဲနောက်တစ်နေရာမှာနေထွက်နေပြီ။နောက်တစ်နေရာမှာနေထွက်နေတဲ့ချိန်မှာနောက်တစ်နေရာမှာနေဝင်နေ။အဲ့တော့အချိန်သူရအောက်ချုပ်မှုကြီးတခုကနေဝင်ချေနေထွက်ချေနော်ဟိုတော့ဒါပြီလုံးကနေဝင်ချင်းဆိုတာမရှိစေရဘူးကျွန်တော်တဘောပေါက်လာဘလော့ကျေတယ်လေဆိုရင်ကဘာကိုအဲ့လောက်အင်ပါယာကိုချက်ထွက်မယ်အဲ့ချက်ထွက်တဲ့အင်ပါယာမှာသူ့အုပ်ချုပ်ရေးအောက်ကနေဝင်ပြီးညရောက်သွားတယ်ဆိုတဲ့เนาะမဖြစ်စေရဘူးဒါသူတို့ရဲ့အဲ့လောက်ကျေတဲ့တိုင်းကြီးကိုထူထောင်မယ်ဆိုပြီးတော့အင်္ဂလိပ်က project ချလုပ်တယ်အဲ့ဒီကတော့ဒီဖြည့်တိုင်းအနောက်တိုင်းအပေါ်ကလိုက်လိုက်တော့เนาะတိမ့်ပိုက်ခဲ့အဲ့တော့ငါတို့ရဲ့နေမဝင်အင်ပါယာကြီးဟာတဲ့နေဝင်သွားလိမ့်မယ်တဲ့ဘယ်ချိန်ရရလဲကုရ်အာန်ရဲ့အတွေးခေါ်တွေတကယ်အစ်အတွေးခေါ်တွေလူမျိုးမွတ်စလင်တွေရဲ့ခေါင်းထဲကိုဝင်သွားတဲ့နေရာဒါဆိုသူဘာလုပ်ကြပါလဲဒီလူတွေနဲ့ဒီကုရ်အာန်ဝင်သွားအောင်ပါဘယ်လိုပုံစံလုပ်ရလဲဆိုတော့အလုံးဝအကြံပေးတယ်ဘာပြီးလဲဆိုတော့ကျွန်တော်တို့ကိုချုပ်တဲ့တိုင်းပြည်ကြီးမှာဒီကုရ်အာန်ကိုပုံနှိပ်တာကိုပိုက်လိုက်ရှိပြီးသားကုရ်အာန်ကိုလည်းတဖြည်းဖြည်းနဲ့ကျွန်တော်တို့ဖြောက်လိုက်အဲ့တော့ဆိုတဲ့အကြံတော့သူကဂလက်စတုန်းကပြောလို့ရဆိုတော့ဟာလေငါတို့ခရစ်ယာန်လေးဘာလို့လဲသူတို့မတူရအခြားဘာသာတွေမွတ်စလင်နဲ့မတူတဲ့အချက်တစ်ချက်နောက်တစ်ချက်ရှိဘာလဲဆိုရင်အခုဗ
မမီမှာပိဋကတ်သုံးပုံကို half face ဖြစ်တဲ့ပုံပုံလို့ပြောရင်ဘဝမီမှာတဦးပဲရှိတယ်။ဒါသူတို့ရဲ့ကိုကြီးယဟန်ကြီးပြန်မာတော့မှာအခုပြန်လောသွားတဲ့နော်ဒီအင်္ဂရတမဟန်သံဃာမဟာတိုင်းကလည်းဖြစ်ခဲ့မင်းမောဆရာတော်ကြီး။အဲ့တော့မင်းမောဆရာတော်ကြီးကသူကဒီပိဋကတ်သုံးပုံတပုတ်လုံးကို half face သူတို့ပုံပုံမျိုးအခုသူပြန်လောသွားပြီးတဲ့နောက်မှာလည်းပဲနောက်ထပ်မရှိတော့ဘူး။သူဘိုင်ဘယ်ကိုအစအစအလွတ်ရတဲ့ပုဂ္ဂိုလ်ဆိုတာလေသူတို့ခရစ်ယာန်လောကမှာတော်တော်ရှားတယ်။ဒါပေမဲ့ကျွန်တော်ရှိမှကျတော့ခလီးယာအစနော်လူကြီးအစုံဒီစာအုပ်တော့အလုံးကိုအလွတ်ရတဲ့ကအများများတယ်။နော်အနည်းဆုံးစဘယ်မွတ်စလင်မဆိုအနည်းဆုံးဒီကျမ်းပိုက်ခရဟာတော်တော်များများအောင်တော့ရတာ။ดาวน์ทัวร์ฟิสเตอร์มาตบออกนะโดดีสาอุนี้ชูไล่เกเวทาเพชรไล่เกเวทาโอเมควินีปึกไล่เกเวทาตรุเรมาชิยาฮาร์วิสสุเรปกปูนี้ชิเดอะลุจะอียามะเรตรุขาวนี่ยะรอมาโดตรุตั้วถอกปีโดตั้วถอกบ่มะยาโดนะโดลีลีดะโดอะริฮาร์วิสเตโตตุผัดทายปิโดตรุสาอุแกถอกมาเออทีကိုယ်ကအောင်ပြောက်ပြဲသွားကြီးအတွက်ငါတို့လုပ်မယ်ဆိုရင်တော့ဒါလုပ်လို့မရဘူး။ဒါကိုယ်ကလည်းမအားရှိနေကြလို့လည်းပဲဒီကုရ်အာန်ကျမ်းတော်ကြီးကိုကိယာမတ်ဒီတိုင်းအလ္လာဟ်ရှိကသင်တယ်။ "Inna nahnu nazzalna dhikra wa inna lahu lahafizun" ဒီအရောတကယ် hafiz ။ကိယာမတ်ဒီတိုင်း hafiz လို့ခေါ်မှာဘူးလေ။ Allah တကယ်ကျွန်တော်တို့ဒီနေ့ hafiz ဆိုတာသူတက်တာလေးကိုခုမှသူ hafiz လို့နေတာပေါ့။တကယ် hafiz ကတော့وَإِنَّ لَهُ لَحَافِظُونَ يَا حَافِظُ لَمَّا أَلَّا ذَهِ لِ قِيَامَتِ ذِ لَا تَنَا بِيْتُ ذِيشُ لُ حَافِظِ ذِ يَا يِشِ دَ كَادُ ذِ كُلَا أُ مَلُ تَوْقِي لُ يَا وَ ذَا سُ لُ بُ لُ يِ قَاوَ ذِ كُلَا ذِ ذِ يِ يَا وَ يِ دَوَا وُ بَ لَ گَلَس تُ مَا بَ لُ لَ سُ يَ نُوَا نَ گَاوَ وُ ညချောက်ကျွေးကြပါလို့ရတယ်။ညမှာစိတ်တက်ပြရတယ်။ဟုတ်တယ်မလား။နွားကိုညချောက်ကျွေးကြရင်ညမှာစိတ်တက်ပြလိုက်။သူပြည့်စည်တယ်မှာသူပါတော့မယ်။ဒီညချောက်အချောက်တွေအကုန်လုံးစိတ်စိတ်တွေညီလေးကစားနေပါပဲ။သူညမှာစိတ်တက်တယ်ဆိုတဲ့စကားပုံမှန်စကားမှာ။နော်။အဲ့တော့သူတို့ညမှာစိတ်တက်ပြလိုက်ရင်အချောက်ညချောက်တွေကိုသူတို့ညဆုံတွေထင်သွားမယ်။အဲ့ဒါပဲကတော့အရေးကြီးဒီတော့သူနဲ့ကုရ်အာန်နဲ့ဝေဖို့အတွက်ကိုအခုကဒီကုရ်အာန်ဟာပါလာမြောင်ဖတ်စရာမလိုဘူးပါလာပြန်သိစရာမလိုဘူးဒီရက်တည်းကိုသိစရာမလိုဘူးဒီရက်ဟာကိုငါပေစာပိုက်ကိုဘယ်နှခေါက်ဖတ်လိုက်လို့ရှိရင်ငါဂျန်နက်ရောက်တယ်ဆိုတော့ဂျန်နက်လည်းကားလူဒီတဲ့ဒီများများပေါင်းများကြီးအတွက်ကျွန်တော်တို့ကလည်းဒီလိုဖြစ်နေတယ်ဗျကျွန်တော်တို့အခုကုရ်အာန်ပါလာမြောင်စာအုပ်တွေနော်ဟိုကုရ်အာန်လေးပြချင်းကုရ်အာန်လေးပြချင်းဆိုတာတကယ်တော့ဒီကုရ်အာန်ဘာသာပြန်လို့ကျမ်းမျိုးဟာကဘာမှမပေါ်သေးဘူး။မလေးရှားမှာလည်းမရှိဘူးနော်။သိလား။မလေးရှားရဲ့ကုရ်အာန်တပ်စစ်တွေကြိုက်တဲ့တပ်စစ်တွေကအဲ့ဒီကုရ်အာန်လေးပြန်ကျွန်တော်ကြည့်သေးအောင်။အိန္ဒိယမှာရှိတဲ့တပ်စစ်ကျမ်းတွေအကုန်ချအဲ့ဒီကျောင်းကိုကြည့်သေးအောင်။ဘာဖြစ်လို့လဲသိလား။ဒါအစ္စလာမ်နိုင်ငံကြီးမှာတော့ဥရောကပညာရှင်တွေကရေးခဲ့တာကိုရေးခဲ့တဲ့အခါကျတော့ပညာရှင်တွေကဒီအမအဗ္ဒမဂျစ်တရီယာဝါဒီဆိုအဗ္ဒမဂျစ်တရီယာသူအိုင်ဒီယာသူအတွေးကိုသူတရားရဲ့အမြင်ကိုပေါ်ပြမကောရန်ကလို့ယူဆုဖ်အလီလို့ပြောရင်ယူဆုဖ်အလီဆိုတဲ့ပညာရှင်ကလည်းသူတဦးလေးရဲ့ပညာနဲ့သူတဘသူတဦးလေးရဲ့အမြင်ကိုပဲတပ်စီတော့ဒီမှာလည်းဒီမလေးရှားမှာလည်းဒီလိုပညာရှင်တပါးဒီပါးကြီးကဂီတတာနဲ့ကုရန်တပ်စီရှိမှာကျွန်တော်က1950လောက်ကမှဒီကုရ်အန်ကိုဆရာကြီးကဒီမုဟမ္မဒ်ဟာရှင်ဒါကိုစပြီးတပ်စီလုပ်တဲ့အခါကျတော့အရှိမပေါ်ပြီးတည်းကတပ်စီအားလုံးကိုသူရှိမှအကုန်ရှိတယ်သူတို့ကဘုံချပညာရှင်ပေါင်းလို့ပို့ထုတ်ဖွဲ့တာဒါကိုဒီကနေ research လုပ်နေတဲ့ပညာရှင်များပြီးဒီမှာအများကြီးဟောဒီတပ်စီမှာတော့ဒီအရေးကိုသူလိုဖွဲ့တယ်ဟိုတပ်စီမှာလည်းလိုဖွဲ့ဟိုတပ်စီမှာလည်းလိုဖွဲ့အဲ့ဒီအဖြစ်တွေကိုသူကဆွဲထုတ်ဒီကုရ်အန်လေးပြတဲ့နေ့တည်းမှာအိန္ဒိယကကျမ်းပဲပါတယ်ဟုတ်အရပ်ကကျမ်းလည်းပါမဟုတ်အင်္ဂလိပ်ကျမ်းလည်းပါမယ်ဗျာကျမ်းလည်းကျမ်းပေါင်းစုံရဲ့အကောင်းဆုံးအနှစ်တွေကိုဒီထဲမှာလာထည့်တာ။ဆိုတော့
ဆိုတော့ကမ္ဘာပညာရှင်များရဲ့ကုရ်အာန်အားလုံးကိုဖွင့်ဆိုချက်ဒီအားလုံးပြောမှလာခဲ့တာ။ခဲ့တာတဲ့အခါကျတော့ကျွန်တော်ကနောက်ကျတဲ့လူကပါတယ်ပြောလို့ဟုတ်ပါလေ။နောက်ကျတဲ့လူကအနှစ်တွေဆွဲထုတ်လို့ရတော့တာလိုက်တော့ဒါတော့ဒီသဘောပါပဲ။ဒါကြောင့်ဒီပြောပါဆိုလို့ရှိရင်ဟိုဗုဒ္ဓဘာသာတရားတွေပိဋကတ်သုံးပုံရဲ့ Islam နဲ့တူညီချက်တွေဟိုခရစ်ယာန်တွေတာလည်းပဲ Bible ကျမ်းစာကုရ်အန်နဲ့တူညီချက်အများကြီးဒီမှာပါပါဠိတွေလည်းပါမယ်အင်္ဂလိပ်လိုလည်းပါမယ်ဟိုဘာသာတော်လိုပါမယ်ညမှာရှင်းတပ်စီအာဘိတပ်စီကျမ်းတွေမှာကာရှပ်ကျမ်း Bible ကြီးကျမ်းအလာလူဂျလာလိုင်ကျမ်းဘာကျမ်းညာကျမ်းအရှိတိပြကျမ်းအားလုံးရဲ့အာဘိလိုအာဘိလိုလေးလာလို့တဲ့လူတွေအတွက်လည်းပဲတချို့နေရာတွေမှာသူကဘာသာပြန်မပြီးတော့အာဘိလိုတန်းတော့ဖြစ်နေတယ်ဆိုတော့ဒီရောက်ထမှလေးလာမှုတွေလေးလာနိုင်မှုဆိုတော့ဒီစောင်းတော့ဖတ်လိုက်တာလည်းမဖြစ်ပါဘူးလေရှိတစီကျတဲ့အကုန်လို့ကျွန်တော်ဖတ်လိုက်ရတယ်ဆိုတော့သူလာဆူဆူထည့်ပြထည့်ပြရတာပေါ့ဆိုတော့ဒါကြောင့်ကိုလံလေးပြချမ်းကိုချမ်းမျိုးပြီးနော်ကျွန်တော်ပြောရေးပါတယ်ကမ္ဘာပေါ်မပေါ်သေးဘူးအနည်းငယ်အားပါတယ်ဆိုတော့အဲ့ဒီမဲ့ကိုလံဘာသာပြန်ကိုလံလေးပြချမ်းပုံနှိခဲ့တယ်ကျွန်တော်တို့စတန်ညာပုံကိုသုံးဆွဲရေးအဖွဲ့ဂျုံကန်းပုံပါစာအုပ်စင်ကျိုးကြဘာလို့ကျိုးကြလဲလဲစာအုပ်တွေခြားစာပြီးကျိုးကြရရောင်းလေးမရောင်းရဘူးပြန်ပုံနှိပ်ဖို့တော့အခုတပြောကြည့်ပါလားလို့ကြောက်ဟုတ်လဲမရောင်းရဆုံးစာအုပ်ကဒီကုရ်အန်ဘာသာပြန်ညှပ်ချက်အခုမှတော့ဆိုဒီလိုပါတော့လည်းပြီးတော့နော်ရိုက်ပြီးတော့အလကားဝေလို့အလကားပြေးနေလို့ကုရ်အန်ကဘာသာပြန်ဆိုတာလားအခုကအလကားပြေးရတဲ့ကျန်အလကားစာအုပ်ကိုနောက်ဆုံးပြန်လာဖြစ်နော်ဘောမန္တလေးမှာမလီမူဆာမဇာယီနော်ကျော်သူတဲ့ပြည့်တဲ့အချိန်မှာဆရာကြီးကိုရံဆရာကြီးကြီးခဲ့တဲ့ဘုသူကိုကိုရံအကြံပြပါတာပြန်ခဲ့တယ်ဘုသူကအရင်ကောင်းတာပဲဆရာကြီးအရှိအနောက်ကနှစ်ပွဲပဲထွက်သူကလည်းပြောင်းရတယ်ပြီပထမအကျွဲ့တစ်ကနောက်ဆုံးဆယ်ပါအကျွဲ့တစ်ကဒုတိယဆယ်ပါတတိယအကျွဲ့ကဒီပထမဆယ်ပါလားရောပါမသိတာပါပထမဆယ်ပါလားဟုတ်မလားတော့ဘယ်လိုပြောလာလဲဆိုတော့အဲကျွန်တော်ကလည်းနောက်တော့ဒီအာရကြီးပြီးကုန်ရောမရှိဘူးလေခရကြမလာဘူးတဲ့ကျွန်တော်ကအဲဒီစာအုပ်ကလည်းရိုက်ပြီးရှုံးတာပဲတဲ့ကိုလည်းဘာမှမပြောဘူးမရှိဘူးတဲ့ကျွန်တော်တို့ဘာမှပြရလူပြရလဲဂျနက်အလကားလူတွေနဲ့လူပဲဂျနက်ရာဤဤတတိတို့ဘာကရမဲဤဒဝိလက္ခဏာများတို့ဘေဟာအဖအဲ့လိုစာအုပ်တွေထုတ်ရည်လေးတဲ့ဂျနက်ကဘလို့ဂျန်နန်ကဘလို့ဘေဟာဘလို့ဘေဝဇီဖာရောက်ပြီးကျွန်တော်ထုတ်ရည်အဲ့စာအုပ်ကရောမလို့တဲ့စာအုပ်နော်ကိုရအကြောင်းကြီးဖတ်ပါလိမ့်ရှိအရှုံးပေါ်တယ်ပမာဏဆိုတော့ကျွန်တော်တို့ ਨੇ ကိုရအန်နဲ့ဒီလိုဝိညာဉ်ကြီးအကြောင်းကြီးပါလေအဲ့တော့ဦးနက်ကလစ်တုံးကအဲ့ဒါကိုပြောတယ်သူတို့မျက်မှန်စင်တက်ပြလိုက်ဘယ်ဟာဘလောက်ဖတ်လို့ရှိရင်မင်းဘာဖြစ်မလဲကိုတို့ပိတ်တာကြီးတဲ့ချိန်ပြီးတော့ရပဲပိတ်တာကြီးတဲ့ချိန်ကြီးတဲ့လူကြီးရှိတာဟုတ်ခြေတလားကိုခရီးတသားလောက်ရောက်တဲ့စောပရမယ်ဆိုရင်နော်အဲ့ဒီစောပဲယူမယ်ဟိုကမလုပ်ဘူးဆိုတဲ့လူကညာတာအဲ့ဒီဟာကသူ့ရဲ့အင်္ဂလိပ်ရဲ့ project တွေမှာဒါအဓိက main project ဒါကျွန်တော်ပြောတဲ့စကားမဟုတ်ပါဘူးဒါဒီ the confession of respite မှာနော်ဒီကိုကိုပေါ်နိုင်ပါသူတို့ plan ချပြီးလုပ်ခဲ့တဲ့အလုပ်မှာဒီအဓိကလုပ်ခဲ့ပါတယ်ဆိုတော့သူတို့ဝန်ခံသွားခဲ့ဆိုတော့အဲ့တော့ဘာလုပ်လဲဆိုတော့ကိုယ်တူနဲ့ပတ်သက်တဲ့ဟာလေ။နာဖဇီလက်ဒီပေါ့။ဘာဖရာတော့ဘာဖဇီလက်ပေါ့။ဘာဖရာတော့ဘာလို့လဲ။ဒါဒီကိုများများထုတ်အိန္ဒိယ။ဒါဒီအခုကျွန်တော်တို့အားလိုက်နေပဲ။ခေါင်းလုံးမှာရှိတော့တယ်။နော်။ဒီလက်ဘမပြီမအရောက်ရဆုံးစာအုပ်များလို့ပြောရင်ဘယ်ဟာဖတ်ရင်ဘာရောက်လဲ။ဘယ်ဟာဖတ်ရင်ဘာရောက်လဲ။အလကားတွေ။နော်မရက်အတွက်ဘာအတွက်ကိုအမေအတွက်ကိုဖေအတွက်ပြာလီပြာကီလိုသားတွေဝေလို့ရှိရင်သူတို့ကုသူရပါတယ်သူထင်ပါတယ်နော်အဲ့တော့ကုရ်အာန်နဲ့ကျွန်တော်တို့ဝေးသွားရခြင်းအကြောင်းကိုကုရ်အာန်ကငါတို့မသိနိုင်ဘူးငါတို့နားမလည်နိုင်ဘူးဒါပညာရှင်များရဲ့အလုပ်ဒီကုရ်အာန်ကိုနားလည်ဖို့အတွက်ပညာရဲ့ပေါင်းဘလောက်တွေလိုတယ်နော်ဆိုတော့ဘာသာပြန်တစ်ခုဖတ်ဒီဘာသာပြန်ဖတ်လိုက်ညားရဲ့ရောက်လာဖတ်ဘယ်လိုလေးပဲနားလေသူကလည်းဘလို့လာဖတ်သူဘလို့ဒိဗေနားလေရှင်းနေမြလူအားလုံးဘယ်လိုဖတ်မှဒီဒိဗေနားလေလဲဆိုရင်အဲ့ဒီဒိဗေဖားနိုင်ပါ့မလားနော်အဲ့လို common
sense တဲ့နားလည်နိုင်တဲ့အကြောင်းအရာတွေကခရံမှာအများကြီးဖတ်ဖို့တချို့ကျွန်တော်တို့သဘောမပေါက်နိုင်တဲ့ point တွေလည်းရှိနေပါဒါမှဒီခါမှာပညာရှင်တွေဘယ်လိုဖွင့်ကြတယ်ဒါလေးပဲကျွန်တော်တို့လေ့လာမဲ့အပိုင်းတွေရှိပါတယ်အဲ့တော့ဒီမှာတဲ့ကျွန်တော်တို့ခရံအားအကြောင်းကိုကျွန်တော်တို့ပြောမယ်ဆိုရင်ပထမဦးဆုံးကျွန်တော်ဆွေးနွေးကြတာနံပါတ်1ခရံအားဆိုတာဘာလဲကုရ်အာန်ဆိုတဲ့ဟောဟာရာတိတ်တော်ဖွင့်ချက်ဒီကျွန်တော်ဖြတ်ပြီးကြအောင်ကုရ်အာန်ဆိုတဲ့စကားလုံးရဲ့ဟောဟာရာတိတ်တော်ပါတယ်အစရာ Yes right နော်ဒါသူကကရအာယကရာဝင်ဆိုတဲ့စကားလုံးကလားကုရ်အာန်ဆိုတာအချင်းချင်းအဖန်ဖန်ဖတ်စရာကဘာဘုံမှာဒီနေ့ထိကြိုက် research လုပ်တဲ့ပုဂ္ဂိုလ်များကိုနိုင်တာ research လုပ်တာအဖတ်အများဆုံးကျန်ဒီကုရ်အာန်ပုံနဲ့မှုအများဆုံးကျန်နေတယ်ဟောတာကျွန်တော်တို့ဒီကဘာပေါ်မှာရှိတဲ့ကျန်ပုံများတော့စာအုပ်ပုံပြုံများတော့ရှိတယ်နော်စာအုပ်ပုံပြုံများဆိုတာလည်းမှာတနည်းတနည်းပါသူတို့ဒီဆိုဒီအာရဗျာကဘာဒီပုံဖိတ်ဟောတာပုံဖိတ်တဲ့ဒီဘာကြီးအကြီးကြီးနော်အဲ့ဒီဒါတွေမှာလည်းပဲတောက်လျှောက်ပုံဖိတ်နေတယ်နော်တကယ်တော့ပုံဖိတ်တယ်ဒီကတည်းကနေကိုသူ့စော်ဒီအာရီယာတော့ပုံဖိတ်တာကိုဘယ်နှပန်းဟုတ်ကြီးဘယ်နှပန်းဆိုတာဒီတစ်ခါတည်းသူတို့တစ်စီ project ဟောပါတစ်ခါတည်းကြီးညာပြီးသားနော်ဒီတော့စော်ဒီအာရီယာတွေဘုံကဘာမှမရှိတည်းများနော်ဒီနိုင်ငံပေါင်းယောက်များဆိုတာကအကုန်သူကသူ့ကြီးသူ့ဟာလည်းပုံဖိတ်နေတာပါဒါပြန်ရောပါဒါပြန်သူပြန်ပါလေဟောပါဒါကြမှာပါသေးရောအခါတော့ပုံနဲ့ဒီကစာအုပ်ပေါ်နှစ်စင်ပုံနဲ့ဒီလည်းပဲဒီစာအုပ်တွေပဲရောက်အောင်ဒီမှလည်းဒီရောမရှိပါဘူးဒီမှလည်းမပြတ်စီပါဘူးနော်ဒါပေမဲ့လည်းပဲတနေ့ဒီပုံနဲ့နှစ်ကလောက်လည်းပုံနေတယ်နောက်တစ်ခုကဒီကုရ်အာန်ဒီနားလည်ရွေးဖြစ်စီနားမလည်ရွေးဖြစ်စီအဖတ်အများဆုံးကျမ်းဒီကုရ်အာန်ဒါနဘာတိချက်အဲကုရ်အာန်ဆိုတဲ့အဓိပ္ပာယ်ကအကျဉ်းချင်းအဖန်ဖန်ရုပ်ထရပြီးရဖတ်ဖတ်ကုရ်အာန်ရဲ့ပထမဆုံးဝဟီတို့ဆိုတဲ့အစ်ခရာဘစ္စမီရ်ဘီကလ်လီခလကခလကလ်အင်ဇာနာမင်အလ္လာဟ်ဒါကုရ်အာန်ရဲ့ပထမဆုံးတော့ဝဟီအဲ့ဒီဝဟီမှာဝအစ်ခရာအသိဖတ်လို့စာဖတ်တယ်ကစာဖတ်တယ်ကအစ်ခရာဘစ္စမီရ်ဘီကလ်လီခလာအတင်းကိုဖန်တဲ့တော်မူသောအရှင်မြတ်ရဲ့နမရောမူတတာလီရဲ့အတင်းကောဖတ်အဲ့ဒီမှာအဲ့ဒီပထမဆုံးဝဟီမှာပါပြောလဲဆိုရင်အလ္လာမဘီခလာကလောအာဖြစ်ငါဒီအတင်းတို့ကိုတင်ပြပြီးတော့အလ္လာမနော်ပညာဆိုတာဘယ်ခါမှရနိုင်တယ်ဆိုရင်အကြောင်းအရာတစ်ခုအပြည့်ရတယ်ဖတ်ခြင်းနဲ့ကြည့်ကြည့်ဆံပြားပြားပါရမယ်ညံညာရိပ်မရဒါကုရ်အာန်ပထမအဆုံးဝဟီစလာခဲ့ရတာနဲ့လားဒီမှာပထမဆုံးကြားတဲ့ကုရ်အာန်ကျမ်းစာမြေပထမဆုံးဝဟီမှာဟောကရအစ်ခရဒီစကားလုံးမှနေပြီးတော့ပဲဖတ်လို့ဆိုတဲ့စကားလုံးကပထမဆုံးဝဟီရနေပြီးတော့မှကုရ်အာန်ဆိုတဲ့ဟုတ်နော်ဖြစ်ပေါ်လာကုရ်အာန်ကိုနေကလည်းဘီဘီရဲ့ဒီကျမ်းကိုကုရ်အာန်လို့ပဲအပြီးပြီးလားအဲ့တော့ဒါနှမောင်းလို့ကုရ်အာန်ဆိုတဲ့ဝေါ်ဟာရရဲ့တတော်လုံးအဲ့လိုဖြစ်ပါတယ်အဲ့တော့ကုရ်အာန်ထဲမှာဒီဒုတိယတတော်လို့တိတိတိထိုက်တာသားပါတယ်ဟိုတပိကျမနီပါဒီမှာအကြောင်းအရာတခုကျွန်တော်ပြောရင်ပါတယ်ဒီရွယ်ချက်အကျိုးကျေးဇူးရယူပါတယ်အဲ့တော့ကျွန်တော်လည်း
ဒါတော့ဒါအခုဒီ format ကဘယ်လိုမှတ်ရ format ပါနော်ဒါအကြောင်းကိုပဲပြောနေတာကျွန်တော်တို့တရားဟောတဲ့ခေါင်းစဉ်ဒီမှာကျွန်တော်ဘယ်အကြောင်းရအောင်ပဲတရားဟောကျွန်တော်ဟောမဲ့ခေါင်းစဉ်မှာရှိတဲ့အထိပ္ပယ်ကိုဖွင့်ဆိုချက်ဒါစာအုပ်ရေးလေဒါဒီလိုဒီ format ကိုတတိထားခါနေစာအုပ်ရေးနေတော့ဗျာကျွန်တော်ဒါမှမဟုတ်ရှိရင်ကျွန်တော်စာအုပ်လေးတစ်ပုဒ်ရေးနေတယ်ဘယ်ကဘယ်လိုစာရေးရမှာမသိဘူးဆိုတော့ဒီအထိပ္ပယ်ကိုဖွင့်ဆိုချက်ဆိုတာဘာဖြစ်လာရနံပါတ်1မှာပါလာမယ်အဲ့သူရဲ့ရည်ရွယ်ချက်ကပါလေ။ဒါထားအောင်ကျုပ်လို့ရှင်။အဲ့ကုရ်အာန်ချပီးယကြီးရဲ့ရည်ရွယ်ချက်ကပါလေ။ကျွန်တော်တို့ကိုအလာရှိတဲ့ကုရ်အာန်လက်ပေါ်တော့ကျွန်တော်တို့ကိုပေးရတယ်။ကျွန်တော်တို့အလာစတဲ့ချပီးတော့ကရည်ရွယ်ချက်ရှိ။အဲ့ဒီရည်ရွယ်ချက်ကပါလေ။နော်။ကုရ်အာန်ချပီးယကြီးရဲ့ရည်ရွယ်ချက်
ဒါဆိုကျွန်တော်တို့စတေရဒီကုရအာကိုသိစရာမလိုဘူးဒီကုရအာကိုကျွန်တော်နားမလည်နိုင်ဘူးဆိုကျွန်တော်တို့နားမလည်နိုင်တော့ခိုက်နိုင်ဘူးဘာဖြစ်လို့အလားချပြရလဲလူတစုပေါ်ချပြရဆိုအဲ့လူတစုအတွက်ပါပဲတခါတည်းရေးပါလားကုရအာထဲမှာဟေးဒီပြည်ပြည်မဖတ်နဲ့ကွာကျွန်တော်တွေနားမလည်နိုင်ဘူးကွာအဲ့ဒါငါဒီတစုနားအဲ့လူကလည်းနားညွန်မယ်မင်းတို့အဲ့လူတော့လိုက်ကိုယ်ကအဲ့လိုပြောအီမန်ရှင်မမတမရတော့မတမရတော့ဒါခိုက်ကြဲပြီကိုယ်ကလည်းငါလာရှင်တဲ့ဒီကုရန်ကျမ်းတော်မြတ်ကိုမင်းတို့ကချပေးတာမင်းတို့နားမလည်ကြဘူးလားနော်ငါကုရန်ချပေးရပူတာကိုမင်းတို့နားမလည်ကြဘူးလားဘယ်သူတွေကိုမေးနေရလဲကျွန်တော်မွတ်စလင်တွေကိုမေးရကျွန်တော်မွတ်စလင်ကဘာပြောမလဲအလားအလားချပေးတဲ့ကျမ်းကကျွန်တော်နားမလည်နေတဲ့ကျမ်းကြီးအဲ့ဒါကြီးကိုနားလည်ဖို့ပဲကြည့်ပညာရှင်ညာရင်ဦးသေးတယ်ကျွန်တော်စီးပွားရေးလုပ်နေရတာအဲ့ဒီပညာရှင်တင်ဖို့အချိန်မရှိဘူးအဲ့လိုကျွန်တော်ပြောင်းချိန်မလာလားကုရ်အာန်ဒီလူနိုင်နားလည်နိုင်လို့ကြားမယ်ဒါဘာမှကုရ်အာန်ရဘာမှတန်မြတ်ရှိစရာမဟုတ်ဘူးအဲ့ဒီအတွက်ဒီကုရ်အာန်ကိုဒီထဲမှာတချို့မုတ်တရှာဖီဟာတ်နဲ့မုဟ်ကမတ်ဆိုတဲ့အပိုင်းကြီးနားလေတဲ့တချို့ဟာဒီပညာရှင်ရဲ့အာဟုမှုနဲ့ကျွန်တော်တို့ဖွင့်ဆိုရမယ်အပိုင်းလေးတွေရှိတယ်လို့ဒါတလည်းပဲအများကြီးမဟုတ်နော်လူတိုင်းနားလေနိုင်တဲ့အစိတ်ပိုင်းနဲ့ခြောက်မိတာလည်းအခါကြီးပဲရှိတယ်နော်အဲ့တော့ကျွန်တော်အဲ့ဒီအပိုင်းတွေကျွန်တော်လေ့လာအောင်ပေါ့ကျွန်တော်တို့အဲ့တိုင်းလက်ညှိုးချက်ယူပါအောင်ပေါ့နော်အဲ့တော့ကုရ်အာန်ကိုကျွန်တော်အလားရှိတဲ့ခြောက်ပြရကြီးရဲ့ယူရချက်ဒီနံပါတ်1ကျွန်တော်တို့ကိုလမ်းညွှန်ဖို့ပြီးကိုဂိုက်တိုင်းပေးအဲ့တော့ဒီတစ်ပတ်နေ့အချက်ကဒီကုရ်အန်ကျမ်းတော်မြတ်ဟာကျွန်တော်တို့ကိုအလားရှင်မြတ်ကလမ်းညွှန်မှုပေးပြီးတဲ့အပြင်ကုရ်အန်ဒီကျွန်တော်တို့အတွက်တမန်တော်မြတ်အတွက်ကျွန်တော်တို့ရဲ့ယုံကြည်ချက်အတွက်အရေးပါသောအထောက်အထားဖြစ်ဒီလိုမှာထောက်တာရှိလို့ရှိတာဘယ်မှာလို့ပါပြတာဘာမှမသိရင်ကုရ်အန်ထဲမှာပါလို့ကွာမရှိဘူးလားတို့အလားလားနိုင်ယူကြီးရဲ့အလားလားနောက်ဒီလိုလက်ညှိုးပေးတယ်ငါတဘောပေါက်တည်ဖြစ်စေတဘောမပေါက်တည်ဖြစ်စေအဲ့လမ်းညွန်မှာပါရင်ငါလို့ရပါမယ်မင်းတို့ဘလို့ကတမ်းစားရလဲနားလေဒီလူကတော့ရှင်းပြမအောင်ဗျာဟုတ်လားဒီနေ့နားတော့ဘာတမ်းစားရကြည့်အကြောင်းရပါပါညာပါတော့နော်ဒါအင်ရှာအလ္လာဟ်ကျွန်တော်ဒီအစ္စလာမ်ရဲ့အစားအစာလဲကျွန်တော်ပြမှာပါဒီမှာကတူအောက်ဝိကျင်ကမိလာပေးဒီလိုရှိတော့စားစားပြီးပတ်သက်တဲ့သူသိပိုင်းလို့ရှိတယ်။ဒါနဲ့ကျွန်တော်ရှင်းပြအောင်သူတို့စိတ်ဆိုးစရာဘာလို့ပါလဲ။အကျဲ့တဲ့လူမီးအစ္စလာမ်မှာအဖြစ်ရှိပြီလား။ဒါမီးပေါ့ကျွန်တော်ပြန်ပြီးတောက်ပြန်ဖို့ဒီလည်းပဲကွာ။နော်။မကြောက်တဲ့ကြည့်ကြောက်ကြည့်ရတာအစားစားပြီးပတ်သက်ပြရင်ကျွန်တော်ဆွေးနွေးပါအောင်။အဲမွတ်စလင်တွေဝတ်သားမစားတာကွာတဲ့။ဝတ်ကူကူးဝယ်လို့သူတို့ဖျားကြီးကဝတ်ကြီးတဲ့နောက်ဘယ်လား။သူတို့ကျွန်တော်ကိုကျောင်းသားဘဝတော့လေဒီလိုပဲအကျိုးခံတက်လို့မှမလားတက်လို့မှဆိုတော့ဒီပေါက်ပြက်ပြောနေလို့ရှိရှိတော့ငါတို့ဘာတဲ့ချူတီတမန်ညဘဝဟာတရားဟောတဲ့အဲ့ဒီမှာဟိုဟိတ်ယူပြီးအမဲသားမစားတာဝါးဝကူွယ်လို့လေမွတ်စလင်ကလာတွေဝတ်သားကကလာအမျိုးကဘယ်လိုမျိုးရှိရဆိုတော့ပြောတာလည်းပြတ်ကိုတော့မသိဘူးသူတို့ပြောမှသိတာကလာအမျိုးကဘယ်လိုမျိုးလဲအဲ့ဒီကလာအမျိုးတွေကဘာတဲ့ဟိတ်ယူကလာတွေအမဲသားမစားတာဝါးဝကူွယ်လို့လေမွတ်စလင်ကလာတွေဝတ်သားမစားတာဝါးဝကူွယ်အဲ့တော့ဘုရားရဲ့ဘုရားဆိုတာလေနောက်ဆုံးပြလာဝတ်ကြည့်တယ်။အင်းဒီအောင်ကျွန်တော်တို့ကဘလို့ပုံမှန်တုတ်ပြန်လဲ။ဆိုတော့ကျွန်တော်ပြောတဲ့အရင်ကြီးမင်းလဲတစ်ချိန်မှာဆရာကိုဖြစ်လာတဲ့ကြောင့်လားတယောက်လေ။ဒီနေ့တော့ဘုရားကိုစဉ်းစားမစားတာနဲ့ကိုယ်ခွေတာတူလား။မစားတဲ့အိမ်ကကိုယ်ခွေရဖြစ်သွားအောင်လား။ငါတို့မွတ်စလင်တွေကလည်းဘာခွေးသားမစားဘူးကွာလို့။အဲ့ဒါဆိုတော့မွတ်စလင်ကခွေးကိုယ်ခွေတယ်လား။ငါတို့ကြီးကံတော်မစားဘူးကွာအဲ့တော့ငါတို့ကြီးကံကိုဘယ်လဲတူတာမစားရတဲ့ကိုဘယ်တာဘာပတ်တဲ့ဘာဆိုင်လို့ကျွန်တော်ပြောပါဦးဟိန္ဒူအမဲသားမစားတာငွားကိုဘယ်လိုညှို့မုံညှို့တာကျွန်တော်စိတ်လုံးမလာကျွန်တော်လည်းလက်ပတ်သက်ဆိုင်တော့ကိုမစားရတဲ့ကိုဘယ်တာဘာဆိုင်လို့လဲမင်းနဲ့ဘာသာတရားတစ်ခုပိုင်ဆိုင်တာကမင်းတို့ဘာသာတရားမအောင်ချီးစားတာဒါဆိုမင်းတို့ကိုဘယ်လဲဘုရားကြီးကဘာမှမလုပ်တာပြောရတာအိမ်မရှိတာနော်အေးဘုရားလည်းဟုတ်တာပဲကွာအဲသူက
ชุกไก่สาจะรู้ว่าโทสะโมหะเนี่ยตกอย่างเดียวไม่เอาตู้น้าเลยอ๋อလာရှင်းပြပြရမယ်ပိုင်းကြီးရှိကျတော့တော့ဘာသာဘာသာကြောင့်လုံးဒီလုံးညူးညူးတော့ဟိုကျမ်းမာရေးကိုဘယ်လိုထိခိုက်စေလို့ပါဘောကဘယ်လိုညှို့ဆူလို့ပါဘောကဘယ်လိုအကျင့်ဆူလို့ပါဘောအကျင့်ဒီထိုက်တော့ပြောနော်ဒါပေမဲ့အဲ့ဒါဆိုရင်အဲ့ဒီဘောကိုမင်းရဲ့ဘောကရုပ်ဆူလို့နော်ဘောသားဘာသာဆိုရင်ဘောကငါပလတ်စတစ်စာချင်ပြီးလုပ်ပြီးတော့နော်ရုပ်ရှင်ဝင်လာဒီဦးမြတ်ပြီးတော့ငါလုပ်လိုက်ပြီးစားမလားမင်းတော်တဲ့တော်မှန်ပြရပေါ့ဒါကဝတ်တာအဲ့ဒါအစီရေများလို့ကျမရေကိုထိခဲ့စီလို့ဆိုရင်အတတ်တတ်လေးပဲယူမယ်ကွာဝတ်တာကိုညပတ်လို့ကွာဒီတဲ့ဆိုလို့ရှိရင်ကွာဘယ်လိုဘောကမွေးကလေးရယူတာတစ်ခါလဲဘူးလို့တိုက်ပြီးတော့နော်တစ်ခါလဲသူ့ကိုကျွေးမယ်ကွာတတ်တတ်လေးထားမှာမင်းစားမလားစားအောင်ယောဂပိုးလို့များလို့ပါလို့ပြောရင်အဲ့ဒီယောဂပိုးလေးဘာမှမရှိတော့တစ်ခါလဲစတရိုက်တာလဲစတရိုက်လေးဒီရှိလို့လောကတန်မောင်းတဲ့ကောလေးတဲ့မောင်းမောင်းလာလို့မပြစားမလားမစားနိုင်ဘာဖြစ်လို့လဲကျွန်တော်တို့မှာထိုက်တိုင်းရှိကုရ်အာန်မြတ်မှာအလ္လာဟ်မစားရဲလို့ပြောလိုက်ကြတဲ့ကဘာဖြစ်လဲကျွန်တော်တို့အဲ့ဒီဟာကိုမုန်းပြတဲ့စိတ်ပါရောက်သွားတယ်ကျွန်တော်တို့ဟိုတစ်ခါလေးဗမာပြည်မှာလေးတဲ့အလ္လာဟ်ဟိုအစ္စလာမ်မုန်းပြီးဝါဒါကြီးခေါ်ကြနေတဲ့တချို့ဟုတ်ကဲ့ရှိနော်ဒါတရားကောင်းဆောင်ရှိကြတယ်အဲ့တော့သူတို့တွေကပေါ်ရင်းတွေဝင်လာတော့ဆဲတာအဲ့တော့သူတို့ဆဲနေရင်းနဲ့တခါတည်းမှာသူတို့မတိလိုက်ပဲတော့အစ္စလာမ်ဘာသာကိုချီးကျူးလိုက်တဲ့အပိုင်းတွေနဲ့ကျွန်တော်တွေ့ရတယ်ကျွန်တော်အင်ဂျီနဲ့အင်ဂျိုကဟိုဓမ္မယုံဆိုတဲ့အခါကျတော့မနက်ဖဂျယ်ဆိုလို့ဖဂျယ်နမာဇ်မှာအာဇမ်တာကျွန်တော်မကြောက်ဘူးကျွန်တော်တို့နေရာမှာအောက်ဝင်းကြီးချက်ပက္ခကြီးကိုဖြစ်တော့ဘာသာရလဲဆိုတော့ကလာမူဒီစခေါ်ရခွေဖတ်တာကိုဓာတ်ထားပါတယ်ကျွန်တော်လည်းတော်တော်များများဟာဒီ harvest ဖြစ်နေပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ကျုပ်တို့ဒီလာတဲ့ရောင်ဝါးဝါးတွေကိုကလာနေဘူးလားတို့အဲ့ဒီကလာကြီးရတယ်သူတို့ဘာသာခေါင်းဆောင်ကြီးအမေတို့တော်နာတာကဲသူတို့ဘာသာကလည်းခေါင်းဆောင်ကြီးပြီးတော့ဟဲ့ဘယ်ကောင်ကဝတ်သားစားလဲလို့ပြောလိုက်တယ်ဒါအဲ့တော့ဝတ်တာဘာလို့စားအဘိဓမ္မာဒီတော့ရတာရှိရတာခမရမစားဘူးဘာကြောင့်တော့မစားလဲပြန်မမေးဘူးလေမစားရတယ်လို့ပြောလိုက်မစားကြတယ်လို့ပြောလိုက်တာလေအဲ့ဒီဟာကတခါဘုံနဲ့စိတ်ပေါက်သွားတယ်နော်အဲ့ဒါကိုကြည့်လည်းမကြည့်ချင်တော့ညည်လည်းမညည်ချင်တော့အဲ့ဒီအရလည်းချမ်းဘုံဘုံရဲ့တရားကမပြောဆုံးလေးပဲခေါင်းဆောင်ကတားလိုက်တာလေဘာဖြစ်သွားပြီလဲအဲ့တားမိလိုက်တဲ့အရာကိုရှောင်ယုံတင်မကမုန်းတဲ့စိတ်ပါသူတို့ထဲမှာဝင်သွားတယ်တဲ့။ဆောင်းနတ်တဲ့ငါးကြီးရှစ်ခုပေါ့ကြားလို့ပြောတယ်။ငါးကြီးရှစ်ခုကြားလို့ပြောလို့ရှိရင်လည်းပြလိုက်တဲ့အမိတ်ကိုလောက်ပါဆိုတော့အမိတ်ရယ်မလောက်ပါလဲဆိုရင်အမိတ်ရယ်အမိတ်ဆိုတာတမျိုးရှိတာဟုတ်။အဲ့တော့လောက်ပါဆိုတော့အမိတ်ပြလိုက်တယ်။ငါးကြီးပါပြီလို့ငါတို့ဒီချိန်ဒီချိန်မှာရှစ်ခုရတယ်။ဘာလို့ကုန်းရတယ်ဘာလို့ကွာရတယ်ဘာလို့တုံးတုံးကြီးလို့ရတယ်ဘာလို့ဒီချိန်မှာမလို့ရတယ်ဘသူကမပြောဘူးလေ။အဲ့အရင်ကြီးတယ်ကွာ။တရားမလို့ဘာဖြစ်လဲဆို။ခါလေအဲ့ဒီဟာကမလို့ရင်သိတာပဲကြတော့မလို့လူ။တခါအဲ့ဒီလူစိတ်ယူနေအရင်လူလူလာလာနဲ့သူတို့လုတ်ရဲ့လုတ်ရကြရဲ့။ဒါဒီလူအပိုင်းကြီးကသူတို့ရဲ့အမိန်နာခံတဲ့အပိုင်းကြီးပေါ့။တော့ဒါကိုသူပြောနေတာ။ဟောလို့ဘာလို့ဒီငါတို့စေလို့စေပြီးဆဲနေတယ်တော့ငါတို့ကောင်းတော့မိတာပြောရတာပဲလို့ဟုတ်နော်။ဒါလည်းမသူတို့ဟိုဆွဲထုတ်ပါတော့။အဲ့တော့ပါဘီလိုမင်းကဘာသာနဲ့ဖတ်တာလဲလို့မေးရင်ကျွန်တော်ဘာထောက်ထားမသိဘူးအလာရဲ့ကျွန်တော်တို့ပြလိုက်တဲ့ဘန်းလို့ကြာပါနေလို့မရှိဘူးလားဘာလို့ဒီကုရ်အန်ဒီကျွန်တော်တို့ဘန်းလို့အဲ့ဒီလမ်းညို့မှာကျွန်တော်ဘာမှအထောက်ထားနေမသိရင်လည်းပဲဒီဟာဒီကျွန်တော်တို့အတွက်တလီအထောက်ထားပဲနော်ဒုတိယအချက်ကျွန်တော်တို့ကိုအလာရှိကအထောက်ထားပေးရတယ်ခင်ဗျာဆလာပါဝင်လို့ဆက်နော်တခင်းနဲ့ပတ်သက်ပြီးလာရှိနေတာပြီ
အသေးနဗီဖြစ်တယ်ဆိုတာနော်အသေးရှိမှာဝန်ကြီးကြရတယ်ဆိုတာအသေးနဲ့ငါနဲ့ချားမှာငါအလားရှင်ရတဲ့အသေးနဲ့ချားမှာဒီကုရ်အာန်ဒီအထောက်ထားပေးနော်ဒီကုရ်အာန်ဒီအထောက်ထားပေးတမန်တော်မြတ်ဆိုတဲ့ကောင်အလိမ်မစလမ်ရဲ့ဒီ visual evidence ကျွန်တော်လက်ရှိကျွန်တော်ယုတ်လောကမှာမြင်တွေ့နိုင်သောဘုံအခြေစားတည်းရဲ့အနေနဲ့ဟောတာကိုချပြလိုက်။ရှေးနဗီဒီမှာဘူဇာနဗီအဂျူရီရဲ့ဘာသာတရားရဲ့ခေါင်းဆောင်ဘူဇာနဗီရဲ့ဘုံအခြေစားပါတောင်းဝီဒီတောင်းဝီကိုပြစ်ချလိုက်တော့ဘာဖြစ်ပါလဲ။မာရှူရှေရှူရှေဘုံဖြစ်သွားတယ်။ဒီတောင်းဝီကိုပဲတခါဒီတောင်းဝီနဲ့ရေကိုရိုက်လိုက်တော့လမ်းဖြစ်သွားတယ်အဲ့ဒီမြေကိုမြေဖြစ်သွားတယ်မြေကိုကြောက်ခဲလို့လည်းကကြောက်ကြောက်ကြီးကိုဒီဒုက္ခပေါ်ရဲ့လို့ပါဖြစ်ပါလေရေဖြစ်လာတယ်၆မြေနဲ့ဆက်လက်ပြီးဆက်လက်ဘူးဖြစ်သွားတယ်ဆိုတော့ဒီဒုက္ခချောင်းကတော့သုံးမိနေတုံးပဲနော်ဒါတနည်းအားဖြင့်မူဆာနဗီရဲ့မူအခြေစားအဲ့ဒီမူအခြေစားကြီးမူဆာနဗီမရှိတော့တဲ့ခါကျတော့ဒီတောင်ဝိညာအလုံးလုံးပြီးလာဒီကောင်ကြီးတနေ့တည်းရှိပါတယ်သူပြန်လိုက်ကြည့်ကြပါဘုရူသွားတုံးနဲ့တော့ရိုက်တော့လေပြန်ပါမဖြစ်တော့ဆောဒီမူဆာနဗီရဲ့အမူကြီးသားကမူဆာနဗီမရှိတော့တဲ့နောက်ပိုင်းကသူ့ကိုယ်ပထမမှာလက်တွေ့ရက်တွေ့အားဖြင့်ကြံတော့လားမကြံတော့ဘူးကြံတယ်ဒီဖတ်တော့တာတမိုင်းကြီးဖတ်တော့တာမူဆာနဗီရဲ့ဒါတွေလုပ်ပြီးတော့ဝိုင်းလုပ်တဲ့ခါတွေတွေ့ရခရစ်တော်ရဲ့ဂျီဇပ်စ်ရဲ့မူကြီးသားကိုတကယ်လို့ဟေးအလားရှင်ရဲ့အိပ်ရဲ့ရှင်ညာထဘုံဘေးစနေလာဆိုတိတဲ့သူကရှင်ညာထတာမျက်စိမပြေတဲ့သူကိုသွားပြီးတူလက်လေးနဲ့ပုတ်လိုက်တာလေမျက်စိကန်းတဲ့သူကမျက်စိပြန်ပြောင်းသွားတယ်နူနေဝဲနေတဲ့သူကိုသူ့လက်လေးနဲ့ထိလိုက်တာလေအဲ့နူနေဝဲသူကချက်ချင်းပြန်သွားသွားတယ်တော့ဣသာနဗီရဲ့မူဂျီဇာဆိုတာကလည်းပဲဣသာနဗီမရှိတော့တဲ့နောက်ပိုင်းမှာလက်တွေ့ပြည့်ပြည့်ကြတော့တာမကြံတော့ဘူးဤစားနေမြတ်ပါပါအဲ့တော့သူရဲ့ဥမ္မတားဒီမှာဒုနဗီယဒါတွေလုခဲ့တာကွာလို့ပြောဖို့ဆိုတာဘာကြံလဲကျဲမဲ့ကြံစောက်တယ်မှာရှိလို့ပါဟိုတမိုင်းဒီမှာရှိလို့ပါဟိုဒီလိုဟိုဒီလိုပြောကြည့်ရောအကြောင်းအရာနေနေညတာရင်အထောက်ထားပြပြရတယ်လက်တွေ့ပြည့်ပြရတာရှိတာမရှိဘူးဒီနေ့အစ္စလာမ်ရဲ့ဘူဂျီစာဆိုတာကတော့ဒီသမန္တမြတ်ဆုံးတော်ကလည်းကျွန်တော်အလာရှိတဲ့ပြည့်လိုက်တဲ့အကြီးဆုံးအစ်ဂျာစ်ဘူဂျီဇာကြီးခေါ်တာ။ဒါသမန္တမြတ်လည်းပဲဒီလိုပေါ့အထူးစက်တွေလုပ်ပြခဲ့တာအများကြီးပါပဲ။ဟိုလိုက်ဘူးနှချမ်းခွဲကြတယ်။ဟိုကြောက်ခေမီဒီယာကလည်းမှာဖတ်တဲ့သစ်ပင်ကြီးကနှချမ်းခွဲတော့ဘာညာဒီလိုပြောမယ်ဆိုတော့ဟိုပုံလိုပတ်စာလိုပြောလို့ရမယ်အကြောင်းအရာတွေကတော့အများကြီးပေါ့ဗျာ။နော်ဘုရားကဟိုဘယ်လိုကြီးပြန်တော့ချက်ကိုပုံမပေါင်းရပြန်ထပ်ကိုသွားပြီးတော့ခါတဲ့တက်တီကိုဘလူတရားဟုတ်တဲ့အကြောင်းပြောပြီးကျွန်တော်တို့တမန်တော်မုဟမ္မဒ်ကမေရတ်သွားရအောင်မှာပဲမှဂျင်ဒီကဘလူတွေ့တယ်ပြောမယ်ဆိုရင်တော့ဒီလိုဟာဒီကတော့ဘာသာတရားတိုင်းမှာရှိနေမှာပဲသို့တော့ဒါရီကလက်တွေ့မျက်တွေ့အားဖြင့်ကျွန်တော်တို့လက်ဝယ်မှာရှိနေတာဆိုတော့မရှိဘူးတမိုင်းရပဲစာအုပ်ကြီးရပဲရှိတယ်အဲ့တော့ကုရ်အာန်ဒီကယာမတ်နေ့တိုင်းဒီရှိပဲသမန္တမုဟမ္မဒ်ရဲ့မူဂျီဇာပဲဒီကုရ်အာန်မှာတနည်းဒီအဲ့ဒီမူဂျီဇာအစွမ်းကြီးရှိနေတယ်ဒီကြောင့်လို့လည်းပဲကျွန်တော်ရှာလာကျွန်တော်တို့ဆွေးနွေးပါမယ်ကုရ်အာန်ကိုဖတ်ပြီးတော့ဟဇရတ်ဥမာရ်ကဟဇရတ်ဥမာရ်ကိုဘယ်လိုတော့ဝါတရားပေါ်လဲသူရဲ့နမတော်ကနော်ဒီကဒီမယူဝါကိဆိုတော့ဂျော်ဂျီမော်ဂျီနေသူကတော့သူညီမကိုစတဲ့ဖြတ်တယ်ဆိုတော့ကိုရောက်တဲ့အခါကျတော့ကမင်းတို့ဖတ်တဲ့စာအုပ်ငါ့ကိုပြစားမှာအဲ့စာအုပ်ကကြည့်ချင်ဆိုတော့အာဒီအမေကျူလို့ရအောင်ကျွန်တော်အဟိုးအုပ်မတတ်ဘူးဒါဒီချိုးဟုတ်ဒီချိုးလို့ထိုးတော့ကွာမင်းစာအုပ်ငါဖတ်တယ်ဒီချိုးလို့ဖတ်တယ်ဘာမှဖတ်တာဘူးတအုပ်အာရက်လေးတစ်ခုပဲဖတ်ရဘာအာရက်ဖတ်ရလဲအင်နနီအနလာဖာဘူဒီဝါကိမစ်ဆလာတိဒီကိမတညာဖလိုက်တော့လည်းတိုက်တော့မဆမ်းလို့ပဲအင်နန်ဒီအနလာနာရအလာနော်ဖာဘူဒီနာအလာဖြစ်တဲ့အတွက်နာဒီ
နောက်ဝင်လို့ကိုးခွေကြဒီပါတက်လို့ကြဝါဘေဘီဆလာဒါဘလို့ဆလာဘူးပြုကြလေးသိက္ခာငါ့ကိုသတိရဖို့အတွက်နောက်ရဲ့စကေလုပ်ဖို့အတွက်ဘလို့ဟလာဆလာဘူးပြုကြဘာကျွန်တော်ပြီးကြည့်တော့ဗမာလူများကျွန်တော်တို့ဖက်ကြည့်ဘာဘာဆက်မဲ့ပါဘာလို့ပစံလို့ပဲဒါပေမဲ့ဒါတော့အမေကအဲ့ဒါကိုဖတ်လိုက်ပြီးတော့ချက်ချင်းအီမေးလ်ရပါတယ်ကျွန်တော်အခုအီမေးလ်ပြုမယ်တတ်မယ်ဖြတ်မယ်ဆိုပြီးတော့တမန်တော်မဟာဘုရားတတ်မယ်ဟိုလူတို့တတ်မယ်ဒီလူတို့တတ်မယ်ဆိုတဲ့တကယ်အရင်အစိုင်းကြီးကတမန်တော်မဟာဘုရားတကယ်ဖယ်လက်ယုံကြီးဖြစ်လာတယ်တမန်တော်မဟာဘုရားမရှိတော့တဲ့ပိုင်းမှာတမန်တော်ရဲ့ဒုတိယမြောက်ခလီဖာတိုင်းကြီးရဲ့တမန်ကြီးဖြစ်လာတယ်ဒါမဆောင်လားဒီအရမ်းမှာဘာတွေပါလို့လဲဘာသာပြရရတော့ဘာမှမပါဘူးအားလုံးကလည်းကျွန်တော်နားလည်သူတွေနားလည်ဒီပါပဲသူအားဒီဖတ်ကမစားတော့ဖတ်နေနားလည်သူတွေလည်းနားလည်ဒီပါပေါ့ဘာညာဆန်းလို့လဲဆိုတော့အဲ့ဒီကုဏန်းထဲမှာကျွန်တော်တို့မမြင်ရတော့နော်ဒါဝဖိုက်စုဘယ်ပေါ်ပေါ်အစတုဘယ်ပေါ်ပေါ်အဲ့ဒီအစောအစတွေရှိနေတယ်တော့ဒီနေ့ဒီလည်းရှိတော်ရင်းညာဖေ့စ်ဘွတ်ရောက်ကျွန်တော်လက်ချုပ်ပြီးဖေ့စ်ဘွတ်တရားကိုရန်တအားရပ်ဖတ်ပြီးအီးမေးလ်ပေးပြီနော်အဲ့ဒီဘက်ကတာမန်လူလည်းမဟုတ်ဒါကျွန်တော်တို့ဒီကျမကြီးအိစာတစ်ခုလည်းသူလာပြီးကြောက်လာပြလာပြတဲ့အချိန်မှာကျွန်တော်တို့လည်းဆုံးပေးရတယ်သူကိုယ်တိုင်ကျွန်တော်တို့သူအင်္ဂလိပ်အလဲခေါ်တယ်အဲ့မှာသူရှင်းပြသူဒီအရင်တော့ကဒီကျွန်တော်တို့ဟိုတချင်းလေးဟိုဘာပြောလဲအဲ့ဒီကဘာဘာပြမရတဲ့ပုံပုံတိကျတယ်။ဇော်ဝိရှိနော်အစိုးရဇော်ဝိရှိရဲ့အော်ရိုရာတီးခွဲမှာလိဂီတာတီးတယ်။လိဂီတာတီးတယ်ဆိုတာကဒါတီးခွဲမှာတကယ်အခရာကျတဲ့နေရာမှာသူတီးနေတာ။ဒီဂီတာတီးနေတဲ့ပုံပုံဒီသူမိတ်ဆွေတကယ်ချင်းပေါင်းတင်ရဒီအစ္စဘာသာတရားတွေတော့သူ့ကိုကိုဆောင်းတီးပြီးမတီးဆောင်းတီးပြီးပေါ့။အဲ့ဒီဖတ်နေရတော့ပါဆိုလဲဆိုရင်ငါကဘာအမှုဖတ်ချင်တယ်ဗျာ။ဆောကောဖတ်ချင်တယ်ဆိုတော့ကျွန်တော်တို့ဘုစလင်တွေထဲမှာလည်းယူတည်တဲ့လူတွေရှိတယ်ဗျာ။ဒါကြောင့်ဘောဒံကိုင်လို့မရဘူး၊ဖတ်လို့မရဘူး၊ရှိလို့မရဘူး၊တို့လို့မရဘူး။ဘာပါအဲ့လိုမျိုးကလည်းရှိကြတော့နော်။ဟော။အဲ့ဒါဟဲ့အောင်လည်းဘယ်အဲ့ဒါဆိုရင်လည်းတို့အာဗီစာလေးမပါဘဲနဲ့ဗမာလူကြီးပဲ။တို့တော့ဗမာလူကဘာစိကိုလည်းဘာလို့ဆိုဗမာလူကြီးရတယ်ဖတ်ခဲ့တာဘူး။ဘာမလို့ဘာသာပြန်လက်ချိန်မှာတော့ဘာဘလောက်ကိုရအရေးအဆက်ရှိတယ်လို့ဆိုတာကျွန်တော်ပြောချင်တာပါအဲ့တော့သူကဖတ်ရတဲ့ခုနပါလာမှာကျွန်တော်တို့အင်နာဆလာဒီဝန်လို့ဆိုပြီးတော့မဟာညာယောမမာဒီလစ်လာဟီရောဘလာဝါလီဒီအရေးကိုရောက်ခဲ့ချိန်မှာဒီပြေတော့ကျွန်တော်တို့ဘာသာပရမန်လုပ်ပြီးလည်းပဲဒီသူကဖတ်တယ်မလားပရမန်ပြန်လုပ်ပြီးအင်နာဆလာဒီဝန်လို့ဆိုပြီးကျွန်တော်ရဲ့ဆလာဒီကတော့ဝန်လို့ဆိုကြည့်ကျွန်တော်ရဲ့ကုရ်အာန်ကိုဆွလို့ပြီးတယ်တော့။အင်းဆိုတာဒီဝန်လို့ဆိုကြည့်ဘာမဟာယာယာကျွန်တော်ရဲ့ဟာယာရှင်းတာမှုဒီလည်းကောင်းဝမ်မမာဒီကျွန်တော်ရဲ့မောင်းပွေလုံးတည်ဆုံးမှုဒီလည်းကောင်းလိလာဒီလိလာအလာပဲရအောင်။ရောဘီလာအလီစကြဝဠာတစ်တိမ်ကိုဖန်ဆင်းတော့လို့တော့အလာရှိရဲ့အတွက်သာဒီ။အဲ့ဒီတော့လည်းအမှန်ဆန်းတယ်။ဒါပေမဲ့သူအဲ့ဒီဘာသာပြန်ကိုဖတ်လိုက်တဲ့အချိန်မှာတကူကတကူလှမ်းပြီးတော့ဆွဲညစ်လိုက်တာသူကဒီချက်သိမ်းဝဲထလာပြီးသတိပါလေပါတယ်ဒီတတိယကျွန်တော်တို့ခလီစကားအယူစကားတကယ်စတဲ့စကားမှတ်ရတဲ့စကားကျွန်တော်မှာစကားမှာကြားလို့ပါခလီစကားအယူစကားတပည့်တွေစကားအယူတွေခလီတွေမှာသူကစိတ်ရဲ့စုစည်းအားကောင်းသူက will power ကောင်းဒီလိုတခါကြီးခလီကပြောလိုက်တဲ့သူခနဲ့ပြောလိုက်တဲ့စကားကြီးချို့အယူကြီးရပြောတဲ့စကားကြီးမှတ်တယ်လို့နော်ဒီလူပညာရှင်ဆိုတဲ့လူကြီးရတယ်စိတ်ရဲ့စုစည်းရအရင်ကောင်းအမှန်တူငူအမဲအထောင်းကိုရောက်ရင်ညည့်ရချဖို့အတွက်ကိုသူကဒီအောင်စိတ်ကိုစုနိုင်မှာတော့ညည့်ရချပါဘူးဒီအောင်နဲ့အထောင်းရောက်လဲအတော့မို့လို့ဆိုတာကတခါလေလောကကြီးကတော့သူအပူမေကိုမေတော့ဟာဟာနဲ့ဟာတိုက်ပြီးသူရီးလိုက်ပါပဲသူရဲ့စိတ်ကိုသူနော်စုစည်းနိုင်တဲ့ပါဝါတကယ်လေဒီမှာလေရှိလူလူပညာရှင်တွေမှာထားရှိကျွန်တော်တို့ဗမာပြည်မှာဟိုဆိုင်ဆိုင်ခန်းလိုက်ရဲ့ဟိုဟာရှိတယ်မှာသိပြီးစရာနော်
တင်းကြီးစရာပူရပါ냐ဆိုလို့ရှိရင်ဘာမှမပြောတော့ short ဖြစ်သွားလဲဆိုရင်အဲ့ဒါဇီးတော့ပြီပါတရားစာတင်းကြီးစရာခါတော့ဘယ်နာရီရလဲဆရာတင်းကြီးပဲတော့တင်းကြီးစရာလေးပြောပါရောလဲဆရာတင်းကြီးဘာလို့အဲ့တချင်းနဲ့မှာပါတဲ့ဒိတ်မှာသူတို့ဆရာဖြစ်တဲ့ဘုဒ္ဓခေတ်ကအဖန်ခံရတဲ့နေ့နော်ပါဒီဟိုတိုက်ဆိုင်လိုက်တာများပါဖေဖော်ဝါရီ9ရက်စူးချက်ကရင်းနှီးစရာတောင်ကိုသွားခဲ့အဲ့ဒါဘလောင်စူးခဲ့ဒီဘယ်နဲ့ပါလဲအဲ့ဒါမှာစတာပါမတိတ်နေပါလားအဲ့ဒီဒိတ်နဲ့ဒီအဲ့ဒါမှာဘုဒ္ဓခေတ်ကအဖန်ခံရတဲ့ဒီပါတောင်မှာအဖန်ခံရတဲ့ဒီသူတို့ဘန္ဒလီရလေတောင်တော့ကတောင်မှာဆယ်အဲ့ဒီဟာဘူးအတော့ကဟိုတင်းကြီးစရာဖွင့်မှာပါလာတော့ဘယ်တော့ဆရာတင်းကြီးဆိုပြပမာကအရင်လည်းမကြီးဟော့ရှော့ဖြစ်သွားတယ်ဒါပေမဲ့ဒီအမှုပညာရှင်ဒီတခြင်းကအရင်ထွက်လာဒါပေမဲ့ဒီဒိတ်ကနောက်တော့ဖြစ်လာဒီအမှုပညာရှင်ဒီမှာမဖြစ်သေးတဲ့အရာကိုတိုက်ဆိုင်မှုလို့ပဲဆူဆူဘာလို့ပဲဆူဆူပေါ့ဗျာနော်ဟိုဒီချိုတိတိုင်းတော့ဝင်ဖို့ပါနော်ဆက်လက်ထလိုက်ဝင်ဖို့ပါအားလုံးအဲ့တော့ဒီတော့တို့မှဒီအားရရှိအကျွန်တော်တို့မမြင်ရတဲ့နှိုင်းတွေပေါ့နော်ဒီအဲ့တော့ဒီတဲ့ဆက်လက်ထလိုက်တို့တို့လူလူပညာရှင်ဒါတို့ဒီပဲဒါပေတဲ့စကားမှန်လေဆိုတာဒါကိုကျွန်တော်ပြောတာပါစိတ်ကိုစုစည်းနိုင်ဆိုတော့အနုပညာရှင်တွေကဒီထဲမှာရှိတဲ့ files ကိုတို့ခန်းစားတယ်စိတ်ရဲ့တမာတိတည်သွားပြီစိတ်ရဲ့အငြိမ်မှုရလာပြီစိတ်ကိုစုစည်းနိုင်တဲ့ will power တွေရလာတယ်ဒါတွေရဲ့ fight စီကိုသူတို့သိလာတယ်တော့ဒါကြောင့်ကျွန်တော်တို့ရွှေချက်ပြားစုရရှိခဲ့တဲ့ Yusuf Islam နော်အချိန်ကတက်စီကက်စတီဗယ်မိုက်ကယ်ဂျက်ဆင်ကအမေရိကမှာရွှေချက်ပြားစုရတဲ့အချိန်မှာအမေရိကမှာမိုက်ကယ်ဂျက်ဆင်ရဲ့ဒီရော့ကလာဒီတချင်းလေးသူ့ရဲ့အတတွေကအများခစ်စားပြီးတော့အရောက်ရအောင်ဖွင့်စင်းမှာပါလာ။နောက်မှတကယ်စစ်တော့ဖြစ်နေတဲ့အချိန်မှာဖိဒက်ပြာစုရတဲ့အချိန်မှာတပြိုင်တည်းထဲမှာအင်္ဂလမားဘူးလာရတယ်။ test given ဆိုတဲ့ပုံစံရတယ်။ test given ဆိုတာလည်းဒီကိစ္စကတော့ဟို hip hop နော်အေးဝေးဝေးဝေးချင်းဆိုတော့ဘယ်လိုဘာလို့ဘာလို့ဒီကဲဒီလိုအခုအမျိုးခုံပေါက်နေတဲ့ဒီလိုပုံကိုယ်ဒါပေမဲ့သူဒီအစ်ရင်းမှာတချင်းဆိုဘူးတွေနော်ဒီ TY သူ TY လာတဲ့အချိန်မှာသူကဒီဂျေရုဆလင်ကိုဝင်ပြီးတော့ဒီမစ်ဂျစ်ဒ်အခ်ဆာနော်ဒီဘက်တယ်မက်ဒစ်ကိုသူတွားပြီးတော့လိမ့်လာတယ်အသူရဲ့သူအစ္စလာမ်သာသနာကိုလက်ခံရတဲ့အကြောင်းကြီးကိုပြောတဲ့အချိန်မှာနော်ဒီသူရှင်းလင်းချက်ပါအဲဒီတော့ဆရာပြေလို့ရတဲ့ episode ကိုရရှိရတယ်အင်္ဂလာမှာသူဖိတ်တောင်းတယ်တောင်းတော်မူကနော်အဲ့လိုသူပြည့်ရဲ့ဒိတ်ကလည်းဒီပမာဏပြန်မထိတ်ဖြစ်သွားတယ်အဲ့ခါကျတော့ဟိုကနေစာဖမ်းပို့တယ်ကျွန်တော်ကပမာပြစ်ဆိုဝေးဆိုတာသူရှိမှအရင်ဆုံးတင်ရတာဟုတ်ကျွန်တော်အချိန်ပဲလေးပဲရတော့ကျွန်တော်ကဘယ်သူပါဘဝပါဟာလားကျွန်တော်ကဘာတွေ့ပြီးချင်ပါလဲပြည့်ဘယ်လောက်အချိန်ယူပါမယ်ပြီးမှာဘယ်လောက်ပြီးမှာပဲဘယ်ဘီကိုနေပြီးပါမယ်စသဖြင့်အဲ့လိုက်တင်ရတယ်ဒါနဲ့သူကဒိတ်ပြီးလိုက်အဲ့တွေ့လိုက်တဲ့ဒိတ်ကပမာဏပြန်မဲ့ဗီဇာကုန်တဲ့ဒိတ်ဖြစ်နေတော့သူလည်းပမာဏပြန်သွားပါလို့ပေါ့နော်အဲသူဟိုသူ့ရဲ့ပြည်ရဲ့လည်းဖုန်တိုင်တာ ਉਹ အဲပြန်သွားပါပြီအဲတော့ဆက်လုပ်ကြရတော့သူကလည်းကိစ္စမရှိပါဘူးလေအချင်းမင်းလူတဲ့မင်းကုန်နေရဲ့အဖြေကိုသူဖြေမဲ့အဖြေများကိုပို့လိုက်ပါမယ်ဆိုပမာဏပြန်ပို့လိုက်အဲ့ဒီစာကိုကျွန်တော်ဖတ်ပါတယ်အဲ့တော့အဲ့ဒီမှာသူကပမာဏစံသာလာကိုဘယ်လိုအကြောင်းတော့လက်ခံခဲ့တာလဲနော်ဘယ်ချက်ဒီကြောင့်လက်ခံခဲ့တာလဲခါးလာပြီးဒီရဲ့အချိန်မှာသူပြောတဲ့စကားလေးကိုရှိပါတယ်အဲ့ဒီမှာရည်ရတာကကျွန်တော်ဘာသာပေါင်းလို့ကျွန်တော်လေ့လာနေပါတယ်တဲ့အဲ့ဒီလေ့လာခဲ့တဲ့နေရာမှာကျွန်တော်အကြိုက်ဆုံးဘာသာတရားကဗုဒ္ဓဘာသာဖြစ်ပါတယ်တဲ့သူရည်တယ်တော့နော်ဘာဖြစ်လို့ဗုဒ္ဓဘာသာကိုသူကြိုက်တယ်လဲဆိုတော့ဒီတက်မှာဟို logically logic အရင်စတယ်နောက်တစ်ခါ philosophy အရာအခြားဘာသာတွေထက်ညစ်တယ်လို့ကျွန်တော်မြင်ပါတယ်တဲ့ဒါပေမဲ့ဒီဘုရားဘာသာကိုလေ့လာရင်းလေ့လာရင်းနဲ့တစ်ခါတစ်ခုကျွန်တော်အာရုံပြုမိလာတာကတော့ဘာလဲဆိုတော့ဒီဘာသာတရားတွေမှာရှိဖို့ကပြောင်းလဲချက်ဆိုတာရှိနော်အဘာပဲဒီဒီကျင့်စဉ်ကျင့်ရတယ်လို့ကျင့်ရင်မရှိဘဲနဲ့ဘာရောက်လဲအဲကျွန်တော်တို့ပါဆိုလို့ရှိရင်လည်း
မီဒီယာကိုကြည့်လိုက်ဒီလိုက်တို့ပြနိုင်သွားငင်းချက်လို့ပြရခရစ်ယာန်ပါဆိုရင်ဘုရားသခင်ရဲ့ကောင်းဝဲနိုင်ငံတော်ကိုရောက်မယ်ထာဝရအသက်ကိုရောက်အဲဟိုဘုရားပါတော်ပါဆိုရင်လည်းပဲပါလိမ့်တယ်အလုံးစုံချုပ်ရင်းရဲဆိုတဲ့ဒီဒီဟာနိဗ္ဗာန်ကိုရောက်အဲ့တော့ဒီဖြစ်မဝပြောလေးချက်ကိုမမြင်ရတော့ပြောလေးချက်တစ်ခုခုကိုပြီးတာကတော့ဒါဘာသာတရားတိုင်းမှာအလုံးစုံတူညီချက်ပဲအမေမေအင်းဟာကိုရောက်တော့ဒီတရားကိုကြည့်မိဒီညာကိုရမယ်လို့ပြောတဲ့နေရာမှာတချို့ဘာသာတရားမှာလွင့်ဟိုမုစလင်ကခန္ဒီဘာမလို့ပဲလဲပဲတပါတဲ့ကရှမအပ်ပြီးလိုက်ရဲ့နော်အဲ့တော့ရမှာပဲကျွန်မတို့ကြတဲ့ဦးကလေးလေးဆွဲတာပါတော့ဘယ်စားလေးလဲဘယ်ယူနေလဲညုံတော့အဲ့တော့ဒါနဲ့ဘုရားဗလာမှာကျတော့ဒီနိဗ္ဗာန်ရဖို့အတွက်အရင်ဖြတ်လူဘဝကိုဆွတ်လို့ပြီးတော့ဒီလူလောကကြီးတစ်ခုလုံးကိုကြောခိုင်းပြီးတော့နော်လူဝိကြောင်ကြီးကိုချွေပြီးနော်အဲဒါလေချောသေးသို့သောတင်ငန်းကိုပတ်ပြီးတရားကျင့်တော်မှာနိဗ္ဗာန်ရဖို့မလွယ်သေးဘူးတဲ့ကျွန်စဉ်းစားရတယ်တော်လေးကြီးပွက်ရရတော့တိတ်မဟုတ်သေးဘူးပေါ့နော်အဲ့တော့ဒါကျွန်တော်တို့ပြီတော့မရနိုင်ပါတော့ဘယ်ဘက်ကလည်းနေလွယ်အောင်လဲပေါ့ကျွန်တော်လက်ရတယ်တဲ့ဆရာတော့အဲ့တော့လည်းလွယ်လာတော့ဘူးပြီးတော့ဘုစတရားတော်လွယ်တယ်ဆိုပဲသူကအဲ့ဘယ်လိုလဲပြီးတော့ကျွန်တော်ဒီတစ်ချက်တော့သတိထားမိတာလေတဲ့အဲ့တော့ကျွန်တော်ခွန်းအောင်ဖတ်နော်ခွန်းအောင်ဖတ်တယ်အဲ့တော့ဒီလာကြတော့ကျွန်တော်စီးပြောက်ကိုရောက်တော့အဲ့ဒီမှာကျွန်တော်တို့ဟိုဟာလို့ကျဒီအဲ့ငါးရက်ဘုဖွဲ့ကိုငါးရက်ဖွဲ့ရပါအာရဗ်မွတ်စလင်တယောက်လည်းပါခဲ့တယ်ပါလက်စတိုင်းဘက်ကအာရဗ်မွတ်စလင်တယောက်လည်းပါအဲ့တော့သူကကျွန်တော်အင်္ဂလိပ်လိုဘာသာပြန်ခေါ်တာဘာသာပြန်လို့ကျွန်တော်ပြီးခဲ့ပြီးတော့ကျွန်တော်လည်းပဲဟိုဘလီဒီဂျေရုဆလင်ဘလီကိုမဝင်ခဲ့လေလို့သူကခေါ်လာတာဟုတ်ဟောကတော့ဒီဘလီကိုမဝင်ခဲ့လေမှာကျွန်တော်ခေါ်တာလူကိုကျွန်တော်ဒီဂျေဘတ်မှာပတ်ပြီးတော့ကျွန်တော်ဝင်သွားတာတဲ့ဝင်သွားတဲ့အချိန်မှာဘလီတဲကိုခြေစလဲနေကျွန်တော်ခရဲ PSC လိုက်တဲ့ခုကလည်းဒါပြီးတော့နော်ကျွန်တော်တို့ဒါဆွဲလိုက်တယ်နော်တလိုက်လိုက်တဲ့ခုကဒါဆွဲလိုက်တယ်လို့ဖြစ်ပြီးတော့ကျွန်တော်အဲ့ဒီမှာသတိဖြစ်မှလို့ဖြစ်သွားတယ်။အဲ့ကျွန်တော်ဒါကိုသတိထားပြီးရဲ့ငါကဒီသွားနေတဲ့ကျွန်တော်လက်လျှောက်နေတဲ့တစ်ချောင်းပါတစ်ခုကကျွန်တော်လိုက်တဲ့ခုကဒါပြီးရိုက်နေတယ်ဆိုတော့ကျွန်တော်ခံစားမိရတယ်တဲ့။အဲ့သူရေးနေတဲ့ဟာနော်။အဲ့တော့ဒီနိုင်ကဘာလဲ။ဒီခါကျကျွန်တော်တို့ device ဒီဘာလဲညာဒီပလီဒီမှာရှိနေတဲ့လိုက်ဒီကျွန်တော်တို့ပုံမှာအလဘဒရဟမတ်ရဲ့ဒါရှိတယ်။ဒါရှိတယ်ကုရ်အာန်မှာရှိတယ်။ဝါယောဒါရှိတယ်ကျွန်တော်မခံလားမပြရ။ဘောကျွန်တော်ရဲ့ကလုံးသားချင်းမုံပြညာရောင်ပြန်ဟတ်နိုင်တော့အင်းနမှုမရှိဘူးကျွန်တော်တို့ကပေါင်နေတဲ့ခါကျတော့အလေးမပြန်နိုင်ဘူးဖြစ်တယ်။ဘာမှမတော့ပြန်နိုင်ဘူးဖြစ်တယ်။သူတို့တွေမှာစိတ်ရဲ့စုစည်းမှုဝေပါဝါရရလာတဲ့အခါမှာဒါရှိတို့သတိထားပါ။နော်။အဲ့တော့အဲ့ဒီရနေပြီးတော့တဲ့ကျွန်တော်ဘာပဲဖြစ်ဖြစ်ဒီ slide နဲ့ဒီ Quran နဲ့ဒီညာနဲ့ဘာဆိုင်ဘလို့ဖြစ်တယ်လဲဆိုတော့သိလာဖို့အဲ့ထဲမှာပဲထိုင်ပြီးတော့ဒီ Quran ကိုဖတ်လိုက်ပါအဲ့ဒီဖတ်လိုက်ရတဲ့အကြောင်းရင်းပြီးကျွန်တော်အစ္စလာမ်သာသနာကိုလက်ခံဖို့အတွက်ကျွန်တော်ဖြစ်ပေါ်လာနေပါတယ်နောက်ပိုင်းအသေးသေးကိုမရေးတော့ပြီမယ်ဒီတော့လည်းဒီအိစာမှာအကုန်ထုတ်ထားတော့ပြီလားဆိုတော့ဘာလို့ကျွန်တော်ပြောတင်လဲဒီကုရ်အာန်ဒီတစ်ချက်ကျွန်တော်တို့တွေကိုဘာသာပြန်ပဲဖြစ်ဖြစ်အာဘီမူရင်းမဆာပဲဖြစ်ဖြစ်ဒီနေ့တိုင်ကျွန်တော်တို့ကိုဆွဲဆောင်နေပြီးတဲ့ပါဝါရှိတယ်တမန်တော်မြတ်ဆုလ္လာဟူအလัยဟိရဲ့မုအ်ဂျီဇာဒီနေ့ဒီတိုင်ရှိနေဒါကနမိုက်ဆိုင်ရာကိစ္စတွေကျွန်တော်ပြောနေတာရုပ်ပိုင်းကဒီနမိုက်ဆိုင်ရာတွေငါစိတ်ဝင်စားမှုကနာရုပ်ပိုင်းတရားတော်ဒီနေ့တိုက်ပါအကြောင်းအရာလည်းပဲပြောပြောဝိဇ္ဇာအကြောင်းအရာလည်းပဲပြောပြောတမိုင်းဒီလည်းပဲပြောပြောကုရ်အာန်ရဲ့ထူးခြားချက်တွေအားရှိဒါတွေကိုကျွန်တော်တို့နောက်ပိုင်းပိုင်းဒီမှာညာရှိပြီးပါဦးဟိုအီအီကွဲတူ MC square ကိုပေါ်ထုတ်ခဲ့တဲ့ Einstein level လောက်ကပညာရှင်ကဖတ်တယ်ကုရ်အာန်ရဲ့ပါအောက်ပြရည်ညာရှိ
တွေ့နေတယ်လို့ဘာမှဘူးမသိဘာမသိလူတယောက်ကသူကတိုက်ပါဆိုင်ရကျွန်တော်ရည်ရှိနော်ဥပမာတော့ပြောပြမင်းတို့မိုးကောင်းကင်ကိုနော်လာလာရှိမဲ့ကမယုံကြည်တဲ့ကာဖာရီဝရှင်လေးများရဲ့ရင်ဘတ်ကိုကျင်းစီတော့ဘလို့ကျင်းလိုက်လဲဆိုရင်တိုင်ရစ်ကန်ဟာမဂျန်ကအန်နမယက်ဖာအဒူအီလသမာမိုးကောင်းကင်ပေါ်ကိုလူတယောက်ပြန်တက်လာရင်ကျက်တကယ်သူသူ့ရဲ့ရင်ဟာကျက်သွားပြီလေဘိုးဘောတက်ရင်ဘိုးဘောမအောင်ကြည့်ခြင်းတနည်းချာအပေါ်မှာပြည်ပြီးနေလာဘူးဘိုးဘောတက်ရင်အသက်ရှူကျက်ဒါကလူတိုင်းတိကျတဲ့ကိစ္စပဲဒီနေ့ခေတ်ပေါ့ဒီနေ့ခေတ်တဲ့လူငယ်တွေလူတိုင်းဘိုးဘော်တက်ရင်တော့ပုံမှန်အောက်ဆီဂျင်မရှိဘူးအောက်ဆီဂျင်နေတဲ့အသက်ကြီးကြတယ်ဒါမှမဟုတ်အဲ့တော့တိနေတဲ့ level လေးနဲ့တည်းပဲကိုယ်တော်ကအဲ့လိုကျွန်တော်တို့ကိုခုမှပြီးသတ္တမဏ္ဍပ်ဆက်လာကြတဲ့မှာဘိုးဘော်ကိုအော်ပြန်တက်တဲ့လူဘယ်လိုရှိလို့သတ္တမဏ္ဍပ်ကတော့ virus ကိုထားလိုက်ပါတော့နော်ကျန်တဲ့ဘုသူကအော်ဘိုးဘော်တက်ဘူးလေဘိုးဘော်တက်ရအောက်ဆီဂျင်မရှိဘူးဆိုဘုသူကတိဘူးလေဒီမရှိဘူးဆိုတာအဲ့ဒါပေမဲ့ဘုရားအင်္ဂါအဲ့ဒီဟာလူတိုင်းနားလေတဲ့ဥပမာလေးနဲ့ဘိုးဘော်ကိုတက်ရင်ကျက်တကယ်သူကျက်သွားတယ်ဟုတ်ဟုတ်ကိုရေအောက်ကိုဘုသူကဒီနေ့ကျွန်တော်တို့အများဆုံးကျွန်တော်တို့ရေငုတ်တယ်ပြည်နေရပေါ့တရားပေါ့ခုနကတရားတရားဒီဒီဟိုငုတ်ကောစင်းငုတ်ပြပါဘူးများတယ်ဆိုလို့ဒီအလုံးဘုရားပါဘယ်ဘုံရီအောက်တမန်မြတ်လက်ထက်မှာလည်းဘသူကမှဒီပြည်လေဒီတော်ပါဒီတော်အတက်မှာတိတ်ရှိတာမဟုတ်ဘူးလေတဘုရားရဲ့ပြည်လေသူဒီတော်ရှားပါနေတဲ့နေရာမှာသို့တော့ရီအောက်တော့ဘသူကမဟုတ်မကြည့်ဘူးဘယ်မဲ့ကိုယ်တော်ကျမှာပါဆိုတဲ့ဆိုရင်ဂျာဟီဒီယက်ဖြစ်ကြောင်းဂျာဟီဒီယက်ဖြစ်ပါတယ်နော်ဂျာဟီဒီယက်ဆိုတာအမှောင်ဖြစ်ပေါ့သူကဘလို့ပေါင်လဲဆိုရင်နေထိုးလို့ပေါ်လာတိမ်တိုက်ကိုနေထိုးလို့တိမ်ရဲ့အရေးပေးတဲ့ပုံမှာကြာတယ်။တကယ်လေအပေါင်းဖြူတခုကြာတယ်။အဲ့ဒီအပေါင်းဖြူမှာလိုက်ရအချက်ရဲ့တဲ့ရဲ့တဲ့စလိုက်တစ်ခုနဲ့တစ်ခုလိုက်တဘုံတစ်ခုပြီးတစ်ခုလာတဲ့အခါကျတော့တဲ့နော်အပေါင်းပေါ်မှာအပေါင်းစစ်ပြီးတော့သွားတယ်။အဲ့တော့ရေအောက်ကိုရောက်ရဲ့သူဟာတဲ့နော်ဘလို့ပုံသာဖြစ်သွားလဲဆိုရင်တဲ့ကအန်နမိုင်အစ်ဇာအခရာဂျယဒါဟူလမ်ယကတ်ယရာအဲ့ဒီကလက်ကိုလူကိုလက်ကိုပုံပြန်ကြည့်တော့မှာကိုလက်ကိုပုံပြန်မမြင်ရတော့ဘူးတဲ့ကိုရာဘီဒီတဲ့ဥပမာဒီအောက်မှာအလေးရောက်မရှိဘူးဆိုတဲ့အကြောင်းကိုရာပြောတယ်တမန်ကလည်းဘာလို့ဘာမှလည်းမဟုတ်ဘူးဒီအောက်ထဲကိုသွားပြီးတော့ဘုရားကြီးကလည်းမဟုတ်ကြီးအောက်ပါအလေးအောင်ကဲကျွန်တော်မင်းနဲ့ကျွန်တော်ပေါ်ပါလိမ့်မယ်။ကိုကြီးအနောက်ပိုင်းကိုအောက်ထက်ကိုရောက်သွားရင်အဲ့အောက်ပါအလေးအောင်မရှိဘူးဆိုတာသိလား။ပေါက်နေတယ်ဆိုတာသိလား။အဲသူတို့ကတော့ဘာလို့မသိနိုင်ဘူးလဲမရှိပါဘူးရှိပါတော့နော်။ဒါတော့ဆရာကပါလို့ဆိုတော့အလေးအောင်ရှိ။ဆရာဒီကျွန်တော်ရောင်စင်းခွန်းတဲ့ပြည့်ရပါ။ညာဒီကျွန်တော်အလေးအောင်တာကျွန်တော်ကပြောနေတယ်အဲ့ဒီအလေးအောင်ရောင်းစင်းဖွင့်တဲ့အတွက်ချင်းတော့ကျွန်တော်ဖန်ဖန်ကျွန်တော်တို့ဟာမသိဘူးပါပါသိတော့အဖန်ကြောင်းလေးဖန်လေးတစ်ခုကိုတတိယအောင်ရှိတဲ့ဖန်လေးကိုအလေးအောင်ကထုတ်လိုက်တယ်ထုတ်လိုက်ရောင်းစင်းဖွင့်တဲ့ရှိအပေါ်ဆုံးကခင်ရန်ရောင်းရှိတယ်အောက်ဆုံးကအနီရောင်းရှိတယ်ဆိုတော့အနီအောက်ရောင်းကြည့်ခင်ရန်လွန်ရောင်းကြည့်အောက်ဆုံးကအရောင်းကခင်ရန်အနီအပေါ်ဆုံးကခင်ရန်ဒီကြတော့အလုံးစုစုပေါင်းရောင်းစင်းဆွတ်တဲ့ရှိအဲ့ဒီရောင်းစင်းဆွတ်တဲ့လည်းဒီလေးရောင်ကဒီလိုအရာတစ်ခုထိုးပေါက်ရေတောက်ထိုးပေါက်လိုက်တော့ပြီး90လောက်ခြားသွားလိုက်ခြားသွားလိုက်ရောင်းစင်းတစ်ခုတစ်ခုကပျောက်ပျောက်သွားတယ်နော်ပရမတ်တို့ဘယ်ဟာပျောက်လဲခရမ်းရောင်ပျောက်မခဲရောင်ကိုကျွန်တော်ယူသွားယူသွားတော့ဒီတက်မှကြည့်နေကြည့်ကြည့်နေအလင်းရောင်ရှိနေတယ်နော်ခဲရောက်ပြီးတော့ခဲရောက်ပြီးများကြီးတယ်ကိုပင်ကားတော့ခဲရောက်ခဲရောက်ခဲရောက်ကိုမြင်ရတော့ပြတ်ပါဘယ်တဖြည်းဖြည်းတော့တော်တော်ဟုတ်ဟုတ်လင်းပေါ်ရောက်လင်းပေါ်ရောက်တော့ကြာကြာရှိပြီတော့ဟုတ်အောက်ပင်နေရာတော့ဒီပင်နေရာတော့ကြာပြီနေရာဒီပင်နေရာကျန်တဲ့ကောင်ကအနည်းတော့ဒီမိကောင်ကပြတ်ပါဘူးမရှိတော့ဘူးနေရာတော့ပြတ်တော့ထင်လင်းပေါ်ရောက်ရှိသေးတယ်လင်းပေါ်ရောက်ပြောင်းမမြင်ရတော့
တဲ့ရောင်မင်းရတော့ဘောလုံးပေ150ပေါက်လေးရောက်လေးရောအဲ့လေးမောရောင်မှာမရှိတော့မရှိတော့မရှိတော့ဘာဖြစ်ပါလဲအမဲကြီးတွေပါပေါက်ဝဲကြီးကြည့်တယ်လို့ရေးတော့မြင်ရတယ်မတင်တော့တရှိရတော့ဘာမှမမြင်ရတော့မီတာ150ပေါက်ကအလင်းရောင်ဆိုတာအပြီးပြောက်ပါအဲ့တော့ကျွန်တော်တို့ဟို discovery ဘာဒီမှာအောက်ကိုလုတ်သွားတဲ့ကောင်ဘာလို့ ਆ လဲအောက်ဒီဘူးပါဒီဘူးပါတော့ပါပါပါလို့အဲ့တော့တပူမှာ miss light ထွက်လာတာသိရတယ်နော်အောက်ကြီးအောက်တက်သွားတဲ့တင်မော်ကြီးမှုတင်မော်ကြီးပါလားရှိမှာ miss light ကြီးထွက်လာတာဘာလို့အောက်မှာလင်းရောင်ရှိဆိုတော့ဒီရတဲ့ကောင်ကတမန်တော်ကြီးနဲ့တမန်ဘူးသွားမလဲသွားလို့ရေးတယ်ကောင်ငုတ်ကြည့်ခဲ့တာတပူတမန်တော်မဟုတ်တော့ဘူးအဲ့တော့ရေးကုန်ဘူးလားဘာလို့ဒါဘလို့ဖြစ်တာလဲအာအဲ့တော့ကတည်းကအဖေရောင်းဘာမှမတားဘူးဖြစ်နေတာနော်ဆိုတော့ဒီတိတာမန်လူများပဲနားလေလွယ်တော့သိပ္ပံဆိုင်ရာအချက်တွေဒီလေပဲဒီကိုယ်တော်ထဲမှာရှိနေတယ်ကျွန်တော်ပြောတာဘာမှမဆောင်းဘူးနော်အချုပ်ကိစ္စလူလူလေးတိုင်းသားလေးနဲ့အချက်သိပ္ပံဆိုင်ရာချက်တယ်ဆိုလေလာတော့ကတော့အမောင်တို့ပါလူယောက်ကသူ့လက်ကိုသူထုတ်ကြည့်ရင်မမြင်တော့ဘူးအဲ့ဒီလူကအလားကိုမသိတဲ့အတွက်သူ့ကိုယ်သူလည်းပဲမသိတော့ဘူးအကြောင်းဟာဒီစ်အကြောင်းဒီလည်းတော့ကြာရင်တော့ဆွေးနွေးပါပါဒါကျွန်တော်ကောင်းတဲ့ဟာကိုရန်ရဟာဒီစ်ရဲ့ဖိတိုင်းဆိုတော့ဒီအပိုင်းတစ်ပိုင်းတစ်ပိုင်းတော့ပေါ်နေပါဘူးနော်ခဏတည်းမှာကျွန်တော်တို့ဒီနေ့ခေတ်ကိုလူကြီးကလည်းပဲဝါဒအချို့ဝါဒပြကျွန်တော်တို့အဲ့ဒီဆွေးနွေးဝတ်ချက်မှာဆိုတဲ့အုပ်စုတစုပေါ်ပါလားရိုက်ခတ်တော့ရိုက်ခတ်တော့ကျုပ်ဟာဒီစ်တွေအာဒီဟာဒီစ်ကတော့အခိုင်ဘူးဘူခါရီမမပါဘူးမွတ်စလင်မဘူခါရီမမပါဘူးမွတ်စလင်မမပါရတယ်မခိုင်ဘူးလို့ပြောနေကြတဲ့လူတွေရှိဘူးပညာရှင်ဒီပညာရှင်တွေကလည်းပြောစက်တက်တွေကိုလိုက်စမ်းစစ်တဲ့ကတည်းကရအောင်တတိအားနေတယ်ဆိုတာရှိနော်အဲ့ဒါကျတော့အားနေတယ်ဆိုတာနဲ့သူတို့လက်မခံကြဘူးလူလူရှိအားနေတာနဲ့လက်မခံဘူးဆိုတဲ့ဟုတ်စုတွေဥပမာတတိယဓမ္မနီတသောဖ်နေပေမှာရှိတဲ့ပြည်ကမန်အရာဖာနဖ်ဆာဖကဒ်အရာဖာရဘ်မိမိကိုယ်ကိုသိရင်အလာဟူသိတယ်လို့ပြောတယ်မိမိကိုယ်သိအလာဟူသိတယ်ဆိုတော့ဒါကသူတို့ကဒီဟာဒီစ်ကအားနေတယ်တီးနော်ဒီလိုပြောတယ်တော့ဒီလိုအားနေတဲ့ဟာဒီစ်ကိုလည်းလက်ခံရအောင်ဆိုတော့ဘုရားအဲ့ဒီမန်အရာဖာနဖ်ဆာဖကဒ်ပါဆိုတာဟာဒီစ်အရာဘုရားလို့အစ်စ်သားရအားလဲလို့ခင်ဗျားလက်မခံဘူးဆိုရင်အဲ့ဒီတဘောတရားမျိုးအဲ့ဒီအထိတ်ပဲမျိုးပဲထွက်တဲ့ကုရ်အာန်အာရရှိနေတော့ဘယ်လက်ခံပါဒီဟာဒီစ်ကိုလက်ခံလက်မခံတာခဏထားဒီအထိတ်ပဲမျိုးရှိတဲ့ကုရ်အာန်ရကုရ်အာန်ထဲမှာရှိနေခင်ဗျားလက်ခံပါဒီဟာဒီဒီရီဝါယတ်ဒီကုရ်အာန်နဲ့အညီညီတယ်ဆိုရင်ရောခင်ဗျားလက်ခံပါလားကျွန်တော်ဒီလိုပြန်ပြီးပါအဲ့တော့မှာကုရ်အာန်ထဲမှာဘာပြောလဲဆိုရင်ဝလာတကူလူကလ္လဒီနာနဆူလာဖအန်ဆာဟူအန်ဖုစ်အန်ဖုစာအတင်ဟာထူးသူအကျဉ်းထူးကဲ့သို့မဖြစ်လေဝလာတကူလူကလ္လဒီနာအကျဉ်းထူးကဲ့သို့မဖြစ်လေနဆူလာသူဟာအလာဟူမိသွားတယ်အလာဟူမိတဲ့သူကဖအန်ဆာဟူအန်ဖုစာသူတို့ဟာတော့ကိုသူတို့လည်းပဲမိသွားတယ်ဆိုအလာဟူမသိတဲ့သူကပုပ်ပုပ်ကိုလည်းမသိနိုင်ဘူးဆိုတော့ပုပ်ပုပ်ကိုသိခြင်းဟာအလာဟူသိနိုင်ပါရဲ့ပုပ်ပုပ်ကိုသိအလာဟူသိမယ်အလာဟူသိရင်ပုပ်ပုပ်ကိုသိဆိုအလာဟူမသိတဲ့သူကပုပ်ပုပ်ကိုလည်းမသိနိုင်ဆိုဒီကြောင့်ကိုကုရ်အာန်နဲ့မထိုက်ရိုက်ကုရ်အာန်မှာလားဒီဟာဝဲကုရ်အာန်ကတိတ်ပဲတခုနဲ့ပြန်ပြောတယ်အဲ့ဒီသူကအဲ့အမောင်လေးကိုရောက်သွားတဲ့သူကကိုယ့်လက်ကိုပုံပြန်ထုတ်ရင်ကိုယ့်လက်ကိုပြန်မမြင်တဲ့သူဖြစ်သွားတယ်ကိုယ့်မှာရှိတဲ့လက်တော့ကိုပြန်မသိတော့တဲ့ဘဝအနည်းဆုံးအရာတော့ကိုမမြင်နိုင်တော့တဲ့ဘဝသူဟာရောက်သွားတယ်။ကိုမှာပိုင်ဆိုင်ရတဲ့အရာတော့ကိုမသိတော့တဲ့ဘဝရောက်သွားတယ်။ဒါကြောင့်ကိုယ်တော်ကအလတ်လာလေးနဲ့ကျွန်တော်တို့ကိုနော်ပြီးမောက်ဖို့ကြ။အဲ့တော့ကျွတ်မင်းကြီးနေနေတယ်ငါပွားတဲ့အလောင်းငါမသိဘူးကွာ။အလောင်းရှင်လည်းမယုံလည်းမခံဘူးကွာ။ကထငါဘယ်ပြားမလဲငါမယုံဘူး။ငါကွန်မြူနစ်တရောက်လို့ငါနေသွားတယ်ဆိုပါတော့အဲ့ဒါဆိုလက်တော့နော်ဘဝကလည်းမသိဘူးမင်းတို့ပြောတဲ့ဂျန်နတ်တွေဂျဟန္နမ်တွေဥပ္ပရေယမွန်ဒီကေရေတွေလည်းကမသိဘူးနော်မ
못 믿어. 못 믿네. 아무튼 이봐라. 나한테 그런 말씀 좀 해봐. 나 뒤에 다음에 하는 거 소다. 나 이제 내가 다음 페이지에 배경 뭐 나온다. 내가 너무 멀리가 멀리구나. 알아. 누가 봐. 누리 얘기야 매. 누리 타야 매. 누다 와다니. 나 미게 됐어 봐라. 나. 알아서 이래 그런 거 봐서 좀 해. 나 거기 다 나네 뭐 미야. 왜 뭐 미고. 알아 내가 봐라. 내가 그런 거 봐. 계셔 봐. 알라우 빠디 알라드로 밥이 많아. 애들이 밥이 봐. 알라우디 알라드로 밥이 내 좀 줘 봐. 에? 아니요. 안 돼요. 저. 누가 보면 편하게 편하게.
तो नए सारे फैमिली का सारे वो वो दूधी को पाए दूधी को ला तो टीना सोतो हाँ टीटी का रे और ये वो है ये लोग हैं ये लोग भाई लोग को मिसाया और बीमार है बीमारे जिन्हें टीका नहीं सारा है पाप तो रोटी का बमान ना टीके का नहीं सारा हम वाता हम जाता रहा हम टीका है बीमारी ये बीमारी ये सारी वो कर रहा ना तो हम मार के दे तो ये आने पर भी शरीर का दोषी है ना कारी ने वे टीके खेल रहे हैं ना पाव दे ना उसे भी मारो ना तो इस लम्हे ऐसा सामा पाव दे जा चलो ये दिनों के यहाँ ले हमें लोग हुआ वाता पाती उठा ले हुआ पाती चले दिया ता पाती ये भी सारा ले ना कारी ने वे भी दिखाई तो दिलो तो ऑनलाइन ही बोमा जब लोग फेसबुक पे तो भी जानो ले वे जाऊं नहीं हूँ जाऊं नहीं सुनी जा रहा तो लो आ चिया मारे तो लो बड़ू की थे ना तो चाहिए ले वे वो तो सुनी जा मारे तो तेरे किस नाम है सासा ले कौन से हैं वो ना तो सुनी बा तो दूधाये तमाय मार दूधा पर माँ जो दूधा को मिला हूँ ना दुधाई क्या सोंगा हो दुबारे फिलहाल हम बचाली साबित क्या सोंगे तो आए चीनी दाव दुधाई नहीं मामा क्या सोंगा आदम ने हवालों को दाशिबे का चना चमा खाते हैं चना सुवाले लूटा या साजी या सांस में खुदी डाले दिया इन्हीं मां इन्हें कर बोली कबाबू लूटा ने पूछा सों क्या सों के यारे अच्छा वो ये भी आजाओ ने साथ जाओ ने असाथ अलग ने असाम डॉस अलग चुरा ने असाथ अलग ने वे ले भी मार चलो लूट जाओ जाने बुआ ले लूट के यार भी मारे बुआ ले वे अलग सों के यार ना अरे दी अच्छी गाले वे चलो लूट ये ว่าได้บ่นี่อาสาตอกจ่อเราดูดิบันดูเกาะสุเนี่ยเออดิสาตอกก็เลยเป็นตัวยีจีเดกิสาเลยมาป่ะเออแล้วอิสลามสุรานะนะมันได้จะโนเทียเกตะโนเวเนี่ยกี่ปีสุเนี่ยนั้นจะตกไปล่ะถ้าป้องไม่ได้อ่ะไม่สุดีอ่ะเราดูน้ําเลยล่ะเราก็เราหัวซาวะดีอ่ะซาวะแก่ขนาดน่ะไม่ใช่มินูก็บ่รู้หัวซาวะดีอ่ะหัวบ่ซาเนี่ยดีอ่ะบ่ซาเนี่ยผิดเนี่ยล่ะ ยาเนี่ยเวตรุที่เนี่ยจ้องกันได้ใช่มั้ยอิสลามเนี่ยนั้นอยู่เฉยๆล่ะกี่ปีสงเนี่ยนั้นอยู่เฉยๆกี่ปีสงเนี่ยดูดาเนี่ยตบาวะจ่ายฟิตรัตบาตาเนี่ยแต่กุรอานเนี่ยมาฟิตรัตตัลลาฮิลลซีฟัตรันนาซอะลัยฮาลาตับดีลาลิคัลกิลลาห์กุรอานซูเราะห์30อายะห์ละ30ต้องเสร็จต้องเสร็จต้องเสร็จบ่นะดูดาดี ตุตภาวะนี่ก็ได้ชื่อนะครับท่านนะดูดาวไปไล่เกอิสลามสุเนี่ยแท้อยู่เจ๊กะเลยตภาวะจะได้แท้อยู่เจ๊นะตภาวะจะได้แท้อยู่เจ๊สรุปดีตภาวะจะได้แท้อยู่เจ๊ดิกี่ปีสงก็แท้อยู่เจ๊อะนี่ยอมมาอัตมันตุละกุดีนะครับตาตนาดิกี่ปีสงเนี่ยกี่ปีสงเนี่ยรู้บาไปรู้เปล่าล่ะนะมันเนี่ยละถ้ามาหูมา ที่อายะห์จะยกได้ในคําว่าจูปกติเรามาบอกได้ส่วนถ้าจะเอาไปก็งารู้บารามาเนี่ยกว่าเนี่ยพระเจ้าเนี่ยมีรู้บารามีอ่ะปี้สงเนี่ยเนี่ยราชินีก็ไอ้หนูจีญาไปเก็บเลยส่วนเนี่ยไอ้นี่มันก็ว่าอิดนี่หลุดลงไปนะถ้ายังมาได้เราก็อีปี้สงเนี่ยเตยอ่ะสรุปว่าอีปี้สงเนี่ยสุดท้ายอ่ะเราก็ได้ส่วน เจ้าเล่นอยู่เจ็บไปไอ้เล่นอยู่เจ็บไปตีสิอุมามินุซินาจุลุหุมะลุจาเนี่ยวะลาตักอะละฮุซซินาซินาเยอะปาหุมะกัจจะเนี่ยด้วยซินาลุเคยตุโกละตะโลกะดูปิดทันไปแล้วถ้าไอ้อิสลามมาชิดาแล้วไอ้ซินามะลุเนี่ยโหด้วยจุติพรีเวนชั่นนี่จุติกาได้ลุเนี่ยแล้วอะ
ူးသမီးကတော့ဘယ်လိုဝတ်စားစေခြင်းစင်ရင်ဘယ်လိုစသဖြင့်ဓာရီပြတာလားဒါဒီတည့်ဒီအမိတ်ကခုဝေးလို့တယ်မကောင်းအဲ့ဒီအမိတ်ကိုစက်ကျင်ခဲ့ရင်ဖောက်ဖျက်ခဲ့ရင်ဘယ်လိုပြန်ပြောင်းပြရမလဲဆိုတာရှိတယ်လို့ဒီအမိတ်ကိုမလို့ပကျူးလို့မိစီဖို့အတွက်ဒီစားပြည့်ချက်ကိုပကျူးလို့မိစီဖို့အတွက်ကျူးတင်ကပေးရတာလေလောက်ခင်ရမယ်အလားမိန်းလေးရောက်လို့ဘယ်လိုဝတ်စားရမလဲစသဖြင့်ပေါ့ဒါကတာမင်းချက်တခုကိုနော်ပကျူးလို့မိအောင်ဒါခါလေးဘေးရန်ကာထားတဲ့အကာလို့ပြောရရှိအဲ့တော့မင်းတို့စားကြဟေ့လို့ပြောလို့ရှိရင်စားတော့စားဘလို့ပုံစံနဲ့စားဘလို့ပုံစံနဲ့တော့မစားနဲ့ဘာဒီကိုတော့စားဘာဒီကိုတော့မစားနဲ့ဒါခါလေးအပြည့်ဆုံးစားလို့စားနေရတယ်ဘလို့ပုံစံစားနော်ဘလို့ပုံစံတော့မစားနဲ့နော်ဘလို့အချိန်တော့စားဘလို့အချိန်တော့မစားနဲ့ဘလို့အချိန်တော့စားဘလို့အချိန်တော့မစားနဲ့ဆက်သဖြင့်ဒီဟာကိုအသေးစိတ်ကိုအညွတ်ရဒီကြောင့်ကတော်တော်ကျဆလာဘုရားလည်းဆလာလက်ထက်မှာလည်းစာပါရီကအရင်ဒီအချမ်းပါတာကြာဟိုအစ္စလာမ်သားတော်ကိုလက်မခံကြဘူးလေနော်ဒီတမန်တော်မုဟမ္မဒ်ရဲ့လမ်းညွှန်ချက်တွေကြောင့်ပတ်သက်ပြီးအော်ဩကြတဲ့ဘာသာကြားရှိစာပါဒီဟာဒီသီမှာပေါ်ခဲ့တာပါလေစာပါဒီဘောက်လာပြီးအားတဲ့တမန်တော်မုဟမ္မဒ်ကမျက်လို့ဆိုတဲ့ကအရင်ပြည့်စုံတယ်ဆိုွဲရုပ်စွာအစုံမင်းတို့လက်သေးဘလူညှက်ရမယ်အင်နာတက်ရင်နော်ဘလူတက်ရှင်ရေလုံးဝမင်းကအစပါတယ်ဆိုတာဟုတ်သလားလို့ပြီးအဲ့တော့စာပါဒပြန်ရှင်းပြတယ်ဟုတ်တယ်တဲ့ငါတို့လက်သေးကိုတစ်ပတ်တစ်ချိန်ညှက်ဖို့ပဲခန္ဓာကိုယ်ရဲ့အမွေးမြေများကိုရက်40တဲ့ကျော်ပို့ပြီးတော့မထားဘူးတွေ့နော်ငါတို့လက်ကြုံနေတဲ့နော်အပေါ်တော်တဲ့အခါမှာလည်းပဲတတ်ရှင်ရေးတွေ့နော်ဒီလာသုံးမယ်ဆိုရင်တော့မာဒီလာဆိုတာဒါတော့ဒီဥနာကိုစုပ်အားရှိတဲ့နေရာတစ်ခုကိုခေါ်တာပါဟိုခေတ်ကတော့ဒီနေ့ခေတ်လူတ िश ူတွေပါဒီမပေါ်တော့ညီကြီးကြီးတွေပါဒီသုံးရတာပေါ့နော်အဲ့တော့ဒီနေ့ခေတ်ကတော့တ िश ူတွေပေါ်လာပြီတ िश ူတွေဒီရောက်ပါပဲနော်အဲ့တော့စုပ်နိုင်တဲ့အရာရှိတဲ့အခါကိုဒီလိုအသုံးပြုကြရအောင်။အဲ့တော့ဘလို့ပုံစံဗတိဘလို့ပုံစံထားပြီးနောက်ဆုံးအင်တာနက်တဲ့အချိန်ကြီးဆိုတဲ့ဟာဒီတက်အသေးစိတ်ကတော့ဒါမရှိတော့ဘူး။အစ္စလာမ်ဒီပြည့်ပြည့်စုံတဲ့တရားဆိုတာဒါကိုပြောရအောင်။နောက်ဘာသာချားကြီးကညံ့အောင်ပြောတယ်။ကဘာပေါ်မှာ the 100ဆိုတဲ့စာအုပ်ဒါဘုရားလေးတယ်။ဘာမှမိမကြောစွာတရားဆိုပြီးတော့The most influenced person on the world. ကဘာပေါ်မှာရှိတဲ့ဩဇာအကြောင်းဆုံးပုဂ္ဂိုလ်။ကဘာမှာဩဇာအကြောင်းဆုံးပုဂ္ဂိုလ်ဆိုတာဗမာပြည်ဟူတာတော့ဟုတ်ကျွန်တော်တို့ဣဇာသမဘိမဆရာဦးမင်းနိုင်ဦးပါတော့။ကိုလုံးကလေးကနော်ဆရာဦးဆရာဦးလည်းပါပါတယ်။နော်အခုလုံးကလေးကဒါကျွန်တော်တို့ဟောလာဒီစာဥစ္စာထွက်ကလေးကပြောတယ်ဘူးမဆိုင်မလား။ဗမာပြည်ကတော့တန်းထောင်းပါတာပြန်လဲပြန်လိုက်ပေါ့ကျောစောတရားဆိုပါတာပြန်လဲပြန်လိုက်ပေါ့ခါတော့ဟိုးလေးတကြုံဖြစ်ပြီးတော့နော်ပုပ်ပေါ်တောင်းလေးကိုဖြစ်သွားကြတယ်ဟောမီးယက်မဂဇင်းလေးဂျာနယ်လေးစာအုပ်စာပေဒီမှာတခါလဲဒီကိစ္စဝေဖန်ကြီးတွေထောက်ခံတယ်ဆိုတော့လူရဲ့တက်ခွက်တယ်ဆိုတော့လူရဲ့အလုံးလို့ပေါ့ဒီ100မှာကဘာပေါ်မှာရှိတဲ့လူတွေကိုဩဇာအကြောင်းတွေပုပ်ပေါ်ပေါင်းတရားဝင်လိုက်အဲ့ဒီတရားလက်ပါမှာထပ်ပြီးတော့ဩဇာညောင်းတဲ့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 ပုံတွေထပ်ပြီးတယ်။နောက်ဆုံးနံပါတ်1ကြီးမုဟမ္မဒ်အဲ့ဒီကျောသွားတရားမှာကျောသေးသေးချာချာဖတ်သူကဘယ်အချက်တွေကိုတမန်တော်မုဟမ္မဒ်ရဲ့ဘယ်အချက်တွေကိုသူအောက်ပါလာတယ်။ဒါလည်းဒီစက်စက်ကျွန်တော်သိတာတော့ပေါ့။ဒါကတော့ကျွန်တော်အချက်3ချက်တွေရသူပြောတဲ့ထောက်ပြတဲ့အချက်3ချက်ရှိပါတယ်။နံပါတ်1အချက်ကဘာလဲဆိုလို့ရှိရင်အဲဒီစာအုပ်ကဆရာဝါဖြံမောင်မင်းနိုင်ရဲ့ဘာသာပြန်တာရှိပါတယ်။ဆရာဦးမင်းနိုင်ရဲ့ဒီမှာလာစားပြန်ပါပဲ။နော်ဒီစာအုပ်ဆရာစာအုပ်မောင်ဝေလို့ရတယ်။တက်ချက်ရှိတော့သလား။အဲဒီလာကြီးရက်ကြီးလာတဲ့စာအုပ်ပေါ့။နော်။ဆိုတော့အဲ့ဒီမှာသူထောက်ပြတဲ့အချက်တစ်ချက်ကမုဟမ္မဒ်သခင်ရဲ့ lifestyle ။ဒီဟိုဘောမုန်းစိတ်ထားတာလေးမထားတာလေးဥထုဆောင်တာလေးဥထုမဆောင်တာလေးအင်းကြီးရှိဝတ်တိုင်းဝတ်တိုင်းကြာနေရင်းပွားတဲ့ဒါပြင်ချုပ်ကိစ္စတွေရတယ်လေ။ညင်းမပွားတဲ့အကြောင်းလည်းရှိပါတယ်ဒီမှာ
ဘာလို့ဆိုတော့ကဘာအောက်ကဘာလူတွေကဒေါင်းအောက်ပဲအတူတို့ကမုဟမ္မဒ်ကသူအရပ်ဖြစ်တော့ဥပဒ်ကိုမူးသိမ်းထားမှာပေါ့အရပ်မဟုတ်ပါဘူးကိုကိဟူကာပါရှိတဲ့ဒီအာလုံးကိုရောမပဲဖြစ်ဖြစ်ခေါ်မပဲဖြစ်ဖြစ်အဲ့တော့မှာတမန်မုဟမ္မဒ်မတိုင်ခင်ကနေကအိုက်တော်ဆိုဆူပရီဒီရိုပလေတိုရိုရစ်တူတယ်လို့လည်းမုန်းသိမ်းကြည့်နေတယ်ပဲအဲ့တော့မှာအဲ့တော့ဒါကသူတို့သူတို့မြင်ပုံမြင်ပြီးရပါတယ်ဆိုတော့မုဟမ္မဒ်ရဲ့ပုံတရားကိုအကုန်လုံးကလိုက်အပြီးလိုက်တူယူတာနော်ဘုမဘလူစားရဘလူစားရဘုမဘလူတောက်ရဘုမဘလူဖိရဘုမဘလူလာရှောက်လေမုဟမ္မဒ်ဘလူလက်တဲ့ညတဲ့လေမုဟမ္မဒ်ဘလူခေါင်းပြီးလေမုဟမ္မဒ်ဘလူဖိနာတက်လေနော်ဆက်တဲ့ဖြစ်မုဟမ္မဒ်တခင်ရဲ့နေ့စဉ်ဒေရီလှုပ်ရှားမှုကမဆိုရင်ဒါတကယ်တမ်းကချက်တည်းတမ်းမဆိုင်ပါဘူး။အမှန်တော့မဟုတ်တဲ့လူသားပဲ။လူလောကဝင်ရောက်ပြီးလူသားတိထံပြီးလူဘဝအောင်နေပြီဆိုတဲ့ကလူဖြစ်လူသားဖြစ်လို့ရပါမယ်။အာရဗ်တိုင်းပြည်မှာနေတော့အာရဗ်ကြီးကြီးမှုတွေနဲ့ဆက်နွယ်တဲ့အလုပ်တွေလုပ်ခဲ့ရတော့။ဘာမှပြီးမှဆိုရင်လည်းဘာမှပမာစတိုင်ဖြစ်ပါတော့။မလေးရှားမှာများသူခွာခဲ့ရပဲ။မလေးရှားစတိုင်တော့မလေးရှားဘာသာစကားတွေတော့ဖြစ်မှာ။သို့တော့သူ့ရဲ့ဒေသနဲ့သူလုပ်ခဲ့တဲ့အလုပ်တွေလူတူချင်းကမုဟမ္မဒ်ပေါ်မှာချစ်တဲ့စိတ်နဲ့မုဟမ္မဒ်ပေါ်မှာလေးစားကြည့်လို့တဲ့စိတ်နဲ့တခါတည်းသူ့ရဲ့ life style တစ်ခုလုံးအတူယူကြတယ်။ဒါပေါ်မှာဘယ်ပုဂ္ဂိုလ်ကအဲ့ဒီလောက်နော်လူတွေပေါ်မှာဩဇာကြောင်းတာသူ့ရဲ့နောက်တဲ့တပည့်တွေပေါ်မှာဩဇာကြောင်းတာမရှိပါဘူးလေ။နော်ခရစ်ယာန်တယောက်မိတ်ဆွေတယောက်ကသူ့ဘာချားပါတော့ကျွန်တော်ဝေမှန်ဒီမဟုတ်ပါဘူး။ခရစ်ယာန်မိတ်ဆွေတယောက်ကဘီခရစ်တော်ကဘယ်လိုထင်မစားလဲခင်ဗျာငါအောက်ကိုပြောပြခရစ်တော်ဘယ်လိုလက်သေးကျက်လဲပြောပြခရစ်တော်ဘယ်လိုကောင်းကြီးလဲခရစ်တော်ဘယ်လိုအိမ်လဲလမ်းလျှောက်လဲသူတို့ဓာတ်ရိုက်စိတ်ဝင်ပါဘူးနော်ဘုရားဘာသာပြန်ကူပြီးဘုရားရဲ့တော်တခုကိုပေးရင်လေသူတို့အဲ့ဒီလောက်လည်းမသိဘူးအဲ့ဒီလောက်လည်းမတတ်တင်တာလည်းမရှိဘူးအဲ့ဒီလောက်လည်းသူတို့စိတ်ဝင်စားဘူးနော်အဲ့တော့ကမ္ဘာဘာသာတရားတွေမှာရှိတယ်ဘာသာတရားကောင်းဆောင်တယ်ဟာသူတို့ရဲ့နောက်လိုက်ကဘာဒီလောက်ဩဇာကြီးတာမရှိဘူးမုဟမ္မဒ်တခင်ရဲ့ဩဇာကလူတူချင်းရဲ့ life style ကိုပဲပြောပြီးတော့လူနေမှုဘဝစောင့်တည်မှုပုံစံကိုပဲတောင်းဆိုမှုလာဒီလိုတော့ဘုဘုမျိုးဟာဘယ်လိုလူသားမှမလောကမှာမရနိုင်ဖြစ်ပါဘူးလေဒါကနံပါတ်1ထောက်ပြနံပါတ်2မုဟမ္မဒ်ပေါ်မှာယုံကြည်လိုက်တဲ့ပုဂ္ဂိုလ်ကြီးဟာနော်မုဟမ္မဒ်ကနေပြီးတော့စုစည်းပြလိုက်တဲ့အဖွဲ့အစည်းလူဖွဲ့စည်းအရင်ကျစ်နဲ့တိတ်ပြီးတဲ့လူဖွဲ့စည်းဖြစ်သွားတယ်။ဒီမှာဘာလို့ထောက်ပြလဲဆိုရင်ကျွန်တော်တို့ဒီဥပတ်အဖွဲ့ကဂျီနန်ရှော့ထုတ်ဖို့ကိစ္စဆုတ်ဖြတ်တဲ့နေရာမှာဒါပဲခွလေးကပေါ့လေနော်ဖြစ်ခဲ့တဲ့ပြဿနာလေးကိုသူရေးတယ်။ဒီတဲ့အချိန်မှာဥပတ်အဖွဲ့ကဂျီနန်ရှော့ထုတ်ဖို့ဆုတ်ဖြတ်တယ်။အဲ့ဒီအချိန်မှာမလေးရှားတို့အင်ဒိုနီးရှားတို့နော်အီရန်တို့ဒါတွေအာရဗ်တွေပေါ့။ဒါပေမဲ့သူတို့ကိုလိုက်ကိုကလည်းပဲဂျီနန်ကိုထုတ်လုပ်မှုကိုရက်ဆိုင်လိုက်ဆိုတော့တကယ်ပြန်စဉ်းစားရင်ဂျီနန်ရှော့ထုတ်လိုက်တယ်ဆိုတာကကိုတိုင်ပြည်ကထုတ်ပေါက်ပဲထုတ်ပုံကိုရှော့ထုတ်လိုက်တယ်ကိုနိုင်ငံရဲ့စီးပွားရေးမထိပါဘူးနိုင်ငံရဲ့ဝန်ကြီးအများကြီးတိထိုက်သွားတယ်ဒါပေမဲ့အဲ့လိုအထိခံပြီးတော့အာဗီမွတ်စလင်တိုင်းပြည်ကဆုံးဖြတ်တဲ့ဆုံးဖြတ်ချက်တခုမွတ်စလင်တိုင်းပြည်ရဲ့နေနာနေတဲ့ကိစ္စတခုငါတို့တွေဒုက္ခအနာခံပြီးတော့သူတို့အဲ့ဒီလိုလုပ်လိုက်ဒါဝူကဟိုဥပဒေတဲ့မွတ်စလင်ဆိုတဲ့ဟာသူတို့ရဲ့စိတ်ကဘယ်တော့မှကျွန်တော်တို့အချင်းချင်းဟာကိုယ်တုံးကိုအချင်းချင်းကကျွန်တော်တို့အောက်မှာဒုပတိဒုပတိချောင်းပြတ်ခတ်နေခတ်နေတယ်ဒါပေမဲ့မွတ်စလင်ဆိုတဲ့သူကြီးကတော့ပလက်စတိုင်းမှာဖြစ်နေတယ်ကျွန်တော်ညာတာပဲအီရတ်ကိုအမေရိကန်ကကွာတိုက်ခိုက်တယ်ပဲဒီအမေရိကန်ကအောက်ပါညာပေါ့ဆဲနေတာပဲဟိုအကောင်ကတိုက်ရဲမဲ့မွတ်စလင်ဆိုတဲ့အမျိုးကတော့ကိုယ်တိုင်ပြည်တစ်ပြည်မှာရှိတဲ့လူဒုက္ခရောက်ပြီဆိုရင်ကျွန်တော်တို့ဟလာလက်တဲ့လက်တဲ့ကြီးလက်တဲ့ကြီးလက်ထိတ်လာတယ်ဆိုတာမျိုးလို့ကျွန်တော်တို့အဲ့ဒီလိုစိတ်သက်ရှိကြတယ်ဘမမဒီလိုဒုက္ခတွေအခက်အခဲတွေဖြစ်တော့လေဒါကမလေးရှားဆိုရတာထောက်ခံရမထင်နဲ့ဒီတက်ပဲညာတာပဲနော်အခုမွတ်စလင်ကဒုက္ခရောက်ကြဟိုလူကကဘာတိုင်းကကဘာလောက်ဝင်ပေါ်နေဒီစုစည်းမှုဟာအခုဗမာပြည်ကအမေရိကန်ကလာလိုက်တယ်ဆိုတော့ဘေးကထိုင်ရပါလို့ပဲလ
တတော်ကြီးပဲမသိဘူးလားအဲဒီကောင်ထားကောင်းလေငါတို့ဘုရားဘာသာနိုင်ငံချင်းချင်းပဲဆိုပြီးဂျပန်လည်းထားပြောမှာမဟုတ်ဘူးဟိုထိုင်းကလည်းထားပြောမှာမဟုတ်ဘူးအားလည်းတန်နေငါကြီးကိစ္စဒီမှာမကောင်းဘူးကောင်းချတယ်အဲဒီမဲ့ဒီလိုပဲတွေ့တယ်ကျွန်တော်မွတ်စလင်ကျွန်တော်အဲ့လိုမတွေ့ဘူးဘာဖြစ်လဲဟိုဒီတက်မှာဒီကိစ္စတွေဟိုစီးရီးယားမှာဖြစ်တယ်ဘာမှဖြစ်တာဂျီယိုပိုလစ်တစ်နိုင်ငံကြီးပထမနိုင်ငံကြီးပြဿနာများဖြစ်ရတဲ့ပြဿနာစစ်ပွဲတွေကဆိုတော့လေကျွန်တော်တို့အဲ့လိုမတွေ့ဘူးဟိုမှာဒုက္ခရောက်နေတာမွတ်စလင်နော်ဒီကလာကတော့တူတူတိုင်းဒီမှာမွတ်စလင်တို့ဘုံကျက်ပဲရလို့ရှိတော့အားလုံးဖြစ်တာတဲ့ဒါစစ်ကလာတတ်တယ်ဒီလိုပုံစံမျိုးဟာတဲ့တပတ်ဘယ်ဘာသာတရားမှာမှမရှိပါဘူးတဲ့ဒါမွတ်စလင်တွေမှာပဲရှိပါတယ်တဲ့ဒါဒီလိုစိတ်ကိုစုစည်းပြီးနိုင်တာနော်ဒီအမလာမုဟမ္မဒ်ရဲ့ lifestyle ဘဝတစ်ခုလုံးကကျွန်တော်တို့မွတ်စလင်တွေအားလုံးရဲ့ life ကိုနှောမှုထားတယ်လို့မုဟမ္မဒ်စုစည်းပြီးလိုက်တဲ့စစ်တပ်ကလည်းမွတ်စလင်အားလုံးရဲ့မှာတစ်ခါတည်းမျိုးဗီဇာလို့တစ်ခါတည်းဘာဖြစ်ဖြစ်ဟိုကျွန်တော်ပြောမှာကောင်းတယ်အတူသွားနေတာတော့ဒါမသိသင့်ပါနဲ့နော်နောက်တစ်ခုကတော့အချင်းချုပ်ပဲပြောမှာကုရ်အန်ကိုစုစည်းနော်ဒါလည်းပဲကြောင့်လည်းကျွန်တော်ဒီကုရ်အန်စုစည်းပြဿနာပြောတော့အဲကုရ်အန်ဘာသာတရားတစ်ခုမှာအခြေခံကြရတာသူရဲ့ကျမ်းဖြစ်တယ်တဲ့နော်အဲ့တော့ကဘာပေါ်မှာရှိရဲ့ဘယ်ဘာသာကြီးကောင်းတော်မှာကအဲ့ဒီကျမ်းကြီးကိုတာဝန်ယူပြီးစုစည်းခဲ့ဆိုတာမရှိပါဘူးဘုရားဘာသာရဲ့ပိဋကတ်တော်မူစွာဘုရားမရှိလို့လည်းနောက်ပြန်ပေါင်းများစွာကြာမှာပြန်ဆိုကြည့်တာတကယ်ကြီးပြန်တော့ပါတယ်နော်ဒီခရစ်ယာန်ရဲ့တမန်ကျမ်းစာဆိုတာလည်းခရစ်တော်မရှိလို့လည်းနောက်ပိုင်းကြာမှာပြန်ပြီးတော့စုစည်းရတာပဲသို့တော့ကုရ်အာန်ကျတော့အဲ့ဒီလိုပေါ့တမန်တော်မုဟမ္မဒ်ကကုရ်အာန်စကြပြီဆိုတဲ့အတိုင်းစာရေးမဲ့လူကိုကုရ်အာန်ဖတ်တဲ့နေနဲ့ဆဟာဘာအပါ40ကျော်ရှိအဲ့ဒီလိုပေါ့ပြီးတော့အကုန်မှတ်တဲ့နေတာသူမျက်စိရှိမှလည်းမှတ်တဲ့နေသူကိုယ်လည်း၄ဒီနမစနာကြီးမှာငါငါကြီးနဲ့၃ဒီမှာသူကိုယ်လည်းပြန်ဖတ်ပြရတယ်ကြောက်သူရောက်ဆုံးဘဖတ်မဖြစ်ခင်ညမှာဆိုလို့ရှိရင်ဒီကိုယ်ကခတ်တော်လုံးကိုခတ်တော်ဖတ်ပြအောင်ရအောင်ဆွဲတော့ကဒီကွာအဆုစည်းမှုနေရာမှာဘာသာတရားခေါင်းဆောင်တစ်ခုကသူကိုယ်လည်းနောက်တောင်းလို့ယူပြီးပတ်တန်းတဲ့ဈာန်ဆိုတာလည်းလေကဘာပေါ်မှာကိုယ်ကတအုပ်ပဲရှိပါတယ်သတိကြောင့်သူကဉာဏ်ချက်ကိုထောက်ပြတယ်အဲဒီကျမ်းရဲ့ဩဇာဟာသူရေးသူမှတ်တမ်းတင်ပြီးပြုစုခဲ့တဲ့ဒီကျမ်းစာရဲ့ဩဇာဟာကမ္ဘာတစ်ခုလုံးကိုပြန်သွားပြီးတော့ကမ္ဘာပေါ်မှာအရောက်ရဆုံးစာအုပ်နဲ့အဖတ်အများဆုံးစာအုပ်ဖြစ်လာခဲ့တယ်အဲ့တော့ဒီဟာလေးပဲကမ္ဘာမှာဘယ်သူမှမရနိုင်ခဲ့တဲ့မုဟမ္မဒ်ရဲ့ဩဇာပါပဲသူကထောက်ပြတယ်ဆိုတော့အစ္စလာမ်ကပြီးပြည့်စုံတဲ့တရားကျွန်တော်တို့စာရင်တို့စာပြီးအဲ့ဘယ်လိုပါဆိုတော့ဘုရားကကျွန်တော်တခါလက်တွေ့အကုန်လုပ်ရတယ်နော်အစားတော့စာရင်ဒီလက်နှစ်ချောင်းမှာသုံးပြရတယ်နှစ်ချောင်းမှာသုံးလက်သုံးချောင်းသုံးပြရတယ်လက်သုံးချောင်းလက်သုံးချောင်းသုံးပြရမှာလက်ငါးချောင်းသုံးကိုင်ပုံကိုင်ကြီးတော့မွတ်စလင်တယောက်ရဲ့ကိုင်ကြီးရဲ့အထားသူတယောက်ရဲ့ကိုင်ကြီးမတူနိုင်နော်ဘာဒီလက်ဖြားဖြည့်ကိုပဲပြည်ရမှာဆိုရင်လက်ဖြားဖြည့်ပဲဒီတပေါ်ကပူစီရအောင်အပေါ်ပြီးတော့ဟိုအပေါ်သူမပူစီနဲ့စသဖြင့်အဲ့လက်ဘွားကြီးမပီလက်ချောင်းလေးနဲ့ပဲသုံးလိုက်ရဲ့လက်ချောင်းတော့ပဲသုံးဟိုလက်ဘွားကြီးမပီသေးဘူးဆက်ကြည့်အသေးစိတ်ကစားဖို့စားကြည့်ရဘလို့အစားတော့ဘလို့ကြံရမယ်အစားမုဟမ္မဒ်ကိုတင်ကြည့်ချက်ပါအကုန်ရှိတယ်ဒီလိုတုံ့ပြန်ကြမျိုးကဘာမှဘာလို့ရှိတော့မရှိဘူးအဲ့ဘောအစ္စလာမ်ရဲ့ထူးခြားချက်ကိုကိုယ်ကိုယ်တိုင်လည်းသိမှရပါလို့နော်အဲ့တော့ဒီမှာမုဟမ္မဒ်ကမင်းတို့စားစားတော့စားဘာလို့စားဘာလို့မစားလဲ။ကုရ်အာန်လည်းရှင်းပြတယ်၊သမာမုဟမ္မဒ်လည်းနဗီအကောင့်ကိုပေါ်ပြတယ်ရှင်းပြ။အဲ့တော့အစ္စလာမ်ကစားပါလို့မတော့မစားပါနဲ့လမ်းညွှန်ချက်ပါ။နော်။ဘာဖြစ်လို့ဒီအစားတော့ကရည်ရည်ရုံတော့လောကနိဗ္ဗာန်ကိုပြောဆိုခဲ့တာအာနာမက်ထက်မှာပြောဆိုတဲ့ဒီစားတော့ဖြစ်နေတာပေါ့။နော်။အဲ့တော့ဒီဟန်ကျန်ဒီမှာပေါ်ပြရတာရှိပါတယ်။နော်။ချုပ်တဆေကျန်ဒီမှာလည်းကျန်တဲ့ထဲမှာဒီဒီကိုမစားနိုင်ဘူးဘာဖြစ်လို့မစားနိုင်တာလဲကျန်တဲ့ကစားနေရစားလို့ရတဲ့နေရာဒုတရမဲ့နေရာလို့လည်းပြောသေးတယ်ဒီအသီးကိုမစားပါနဲ့လည်းပြောတယ်ဒီအသီးကဘာလဲဆလမန်ရောရှိုက်တန်ကတချင်မှာသွားဒီဘလစ်ပေါ့နော်ဒီဘလစ်ဒီဘလစ်ဆိုတာကအမှန်တချင်ကသူကဂျင်ဂျင်လို့လေဂျင်ဆိုတာလည်းပဲလူလူပဲပေါ့လူမကောင်းတဲ့စိတ်လည်းရှိတယ်မကောင်းတဲ့စိတ်လည်းရှိတယ်
နော်ဒီကောင်းတာနဲ့မကောင်းတာလူအတွင်းမှာအပြေရအားဖြည့်ကြီးရတဲ့တဘာဝရှိတယ်နော်စိတ်ရှိတဲ့ဟာသို့တော့သူကကြင်ကြံအားထုတ်နေလူတို့ဒီလောကမှာသူပို့လိုက်တဲ့တဘာဝကြီးတစ်ခုလုံးမှာသူစကြည်တာမချခဲ့တဲ့နေရာဆိုတာဇီးဝဲလောက်တော့မှအကျံဘူးနော်အဲ့တော့သူကတိတ်ပြီးတော့ ibadat ပိုင်းဆိုင်ရမှာနော်အဲ့ပညာရှိကြတော့ပါသူကအိုင်သုံးလုံးကိုပိုင်တယ်တဲ့အိုင်သုံးလုံးကိုသူမပိုင်ဘူးတဲ့အိုင်သုံးလုံးဆိုတာကသူကအာလင်ဖြစ်တယ်နော်အဲ့တော့အိုင်သုံးလုံးကအာဘိဖြစ်တယ်နော်နောက်ပြီးနောက်အိုင်သုံးလုံးကအာဘိဖြစ်အလင်းအဘိအဘိအဘိဆိုတာကအလအကြောင်းကိုသိရတယ်ပေါ့အလားဘယ်သူမှတိုင်းကြိုက်တယ်မလို့မကြိုက်ဘူးဘယ်လိုနဲ့တက်တဲ့ဘယ်ကနေတက်ဘူးဘယ်ကအလားငါဘယ်လိုလုပ်လို့လဲအလားကဘယ်လိုပုံစံနဲ့တုံ့ပြန်မှာသတိအလားနဲ့ပတ်သက်တဲ့အသွေးသဘောတရားကိုသိရတယ်အာရိအဘိဆိုတာအိမတ်တန်လို့အာရုံစရတဲ့ပညာရှင်တော့စိတ်တန်တာပြစ်ကြက်တဲ့နေရာမှာလူလူတစ်ခါတည်းအယက်ပညာတော်တဲ့သူသူ့ကိုအမှုပြမပတ်အောင်ပြန်မလေးရသူ့လက်စစ်ပါမယ်ကျွန်တော်တို့စစ်စလို့သူ့လက်စစ်ပါမယ်စေသူကရှောက်နေကြပြီးနိုင်ဖို့အတွက်သူကတစ်ခါတော့ပုံပြစင်နာပြီးတာနတ်တချို့ပညာရှင်တွေဥပမာပြတာရှိပါတယ်စိတ်တန်ကဟိုးတဲ့ကြံမလေးကြရေးတဲ့လာလာသူ့ဆက်မင်းဟိုဘူးတက်တယ်တက်ပြီးတော့မင်းဆိုင်ဘောလုံးပြလာဘူးဖြစ်စီရတယ်အဲ့တော့သူရှိုင်တာပြန်ပြုံးပဲရလာသူပြန်ထုချီပါပေါ့ကျွန်တော်ဒီအမှုပါကျွန်တော်နဲ့မဆိုင်ဘူးကျွန်တော်လုပ်တဲ့အလုပ်ကနေရာမှာအချူရီတုတ်တဲ့အလုပ်လုပ်တာနေရာမှာအချူရီတကြိုင်လေးလာတုတ်လိုက်တယ်တုတ်လိုက်တော့ဘာဖြစ်လဲဆိုရင်ငောင်းကလာနားတယ်ရင်ငောင်းကလာနားတော့အဲ့ဒီရင်ငောင်းတကအိမ်ကျော်ကလာစားတယ်အိမ်ကျော်ကိုနော်ဘဝကြောင်ကလာခုတ်တပည့်အရာဒီအရာကြောင်ကခုတ်လေကြောင်တပည့်အရာကြောင်ကလာခုတ်လေလာခုတ်တော့ဒီဘက်အင်ကကြောင်ခွေးရအဲ့ဒီကြောင်ကိုကိုက်ကိုက်တော့ကြောင်ပိုင်ရှင်နဲ့ခွေးပိုင်ရှင်ညာဖြစ်ကြတယ်ညာဖြစ်ကြပြီးတော့ဒေါသဖြစ်ပြီးတော့သူတို့တယောက်တယောက်ရိုက်ကြတတ်ကြဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့အမှုကဘယ်လိုတရားဆွဲရလဲဆိုတော့ဒီလူတက်မှုမှာตัวหาผิดล่ะไฉนหลุดล่ะไฉนเนี่ยจุ๊บจ่อลงใจหลุดล่ะก็มาปาดิแล้วอุปมาพี่ล่ะเนาะไฉนบลาปัญญาปาเลยใช่ป่ะตูทดบอดไอ้อลุติอ่ะเราก็ต้องเช็ดล่ะแต่ว่าตูต้องเช็ดล่ะเนี่ยกูปัญญา5ปาปานี่ต้องเช็ดล่ะกูอาเลยตะเก้ปัญญาชื่อเสร็จแต่กูอ่ะอาเลยผิดดิแหละอาบิดเลยผิดดิโลกมากูซื้อได้ชาเลยอิบาดะห์ที่เลิกไปแล้วอิบาดะห์ลงไปแล้วอานามิมะลากุตကိုရောက်သူရဲ့အစိမ့်ကမတိတော့ပါလေမာလာကုတ်ရဲ့လေပဲအာမလာအိကာရဲ့ဂျာထဲမှာသူဝေဆက်လာပြီးမလာအိကာရဲ့ဆရာဖြစ်သွားတယ်သူကမလာအိကာကိုစတင်ပြရတဲ့ပညာသင်ပြရတဲ့ဆရာမလာအိကာရဲ့ဆရာအဲ့တော့ဒါပေမဲ့မလာအိကာရဲ့သူကဂျင်းဆိုတာသူမသိဘာလို့မသိလဲတရားကျန်နဆူလာတဲ့သူကပတ်ပြီးသားနေရတယ်။မလာအိကလောကတော်ကိုဝင်ပြီးဆရာလုပ်နေလဲဆိုတော့ဂျန်နတ်တော့ပါသူဘက်ကဂျန်နတ်မှာလည်းသူခြိပချပြည့်နေရသူမရှိဘူး။အဲသူကဘာလို့လဲအဲ့ဂျန်နတ်ထဲမှာသူ့ရဲ့မကောင်းတဲ့စိတ်ရိုင်းတွေအားလုံးတပည့်တွေဖြစ်ဆိုင်ခဲ့တယ်။အဲ့တော့သူ့မှာမကောင်းတဲ့စိတ်ရိုင်းဒီနဆာနီယက်ဆိုတာဘာမှမရှိတော့တပည့်တွေလိုဖြစ်ပြီးတော့ပါဒီဘီဒီယိုတို့ဆိုက်ထားပြီးသူကတကယ်ကောင်းတဲ့ခါကြီးပဲသူမလာရတဲ့ဆရာတော်နေတာပေါ့ဆိုတော့လူသားရဲ့လူဖြစ်လာတဲ့ခါမှာအဲ့ဒီလူသားကိုဖျက်ဆီးဖို့အတွက်သူ့ရဲ့မကောင်းတဲ့နဆာနီရဲ့ဒီရဲ့အဆုအဝေးဖြစ်တဲ့ဒီတပင်ကအပီးကိုသူကမစားစားအောင်လုပ်တာဆက်လိုက်ဒီအစားတော့ကသူ့ရဲ့စိတ်ကိုဖြစ်စေအစားတော့အဖြစ်နဲ့ဒီနတ်ဆက်ရိုင်းတွေဒီလူမှာဝင်လာနော်အဲ့တော့အဲ့ဒီကဒီအတီးကိုမစားစားအောင်သူကဘာလို့အလားအလာသတိပြီးတယ်အဲ့အဲ့ဒီပင်တော့တော့တော့ကပ်ပြီးစေတယ်နော်ဆိုတော့အစားတော့ဒီလူရဲ့
စိတ်ဓာတ်ကိုဖြစ်စေတယ်ဒီပိုက်ကိုပဲရှိုက်တန်ကအုံးချသွားတာဒီတော့မှလူတွေမှဝင်ပြီးတော့မဟုတ်ကြရင်ငါထည့်ပြီးသွားတာမဟုတ်ဘူးနော်အဲ့တော့ဒီအပင်ကအသီးကိုမစားရဲ့ငါဒီဆက်ဆက်တော့သူဒီအချက်အိုင်သုံးလုံးပိုင်တယ်အိုင်တစ်လုံးကိုမပိုင်ဘူးတဲ့အဲ့ဒါပါလေအာရှိခ်အလိုက်ရဲ့ ishq အချစ်ချစ်ချင်းကိုတော့သူမခံခဲ့ရဘူးနော်ဒါဒါတော့ဘုပညာရှင်များဟောလီကျော်လီရှိတဲ့အကြောင်းနဲ့ဒါကြောင့်မှလို့လည်းများရှိကြောင်းကြောက်ပါလိမ့်။သို့တော့ဒီလူသားရဲ့ပထမအဆုံးကြဆုံးမှန်ဒီဒီအစားတော့ကြောက်ဖြစ်။အစားတော့ဒီလူရဲ့စိတ်ဓာတ်ကိုဖြစ်စေရဲဆိုတာကဘာဝတဘာဝလူရဲ့တဘာဝလောကပါဘူး။ဒါရှိခဲ့တယ်။အဲ့တော့ကိုယ်တိုင်ကျတော့လည်းဒီမှာအရှင်မြတ်ကအစားတော့အကြောင်းကိုပြောနေပြောနိုင်ပါ။ရှိုက်တန်အကြောင်းကိုလည်းထည့်ပြောကိုယ်ရည်တော့တော့ကိုယ်ကဝင်လာချင်းအကွာနမှာရာအဲ့ယူဟနာစ်ဘုရားပေါ့ကိုလူမြမာဖိကိုလူမြမာဖိအာဒီဟာလာလန်တိုင်ယီပါဟာလာလည်းဖြစ်တော့တိုင်ယီပါလည်းဖြစ်တော့အစားတော့ကိုကဘာပြေမှာရှိတဲ့များအစားတော့များကိုမင်းတို့စားသုံးတာဝလာတတ်ဗီဥခုဒဝါတိရှိုက်ရှိုက်ပါชัยตันเยพยายามผู้ผู้ไม่รู้ประทานจะเนอินนะฮูละอุมกะดูมูบีไอ้ชัยตันน่ะไม่รู้เยจีมาละบ่เทศาละบ่ยัดอยู่เนี่ยဖြစ်တယ်เนาะสัตติติอชัยตันเจ้าเนี่ยอสาตองเจ้าบ่าเจ้ากุรานด้วยครับดีชัยตันเจ้าเนาะชัยตันเยฉีหานี้เนี่ยสุดาเนาะดีชัยตันเยซะดิดีอสาตองมาฉีละแต่อะเราบริหารคือเราသာရှိတာအတိအဲ့တော့ဒီကစားတဲ့တောက်တဲ့အရာပါလေဘာလို့စားမယ်ဘာလို့မစားရမလဲအဲ့တော့ဘာလို့စားမှာဘာလို့မစားမှာလဲဆိုတော့ကုရ်အန်ထဲမှာသာရှိတာအသေးစိတ်ဖော်ပြတာကုရ်အန်ထဲမှာစားဖို့အတွက်ဖော်ပြထားတဲ့အရာများမှာနှစ်ချုပ်စကားလုံးလေးတလုံးပါတယ်ဘာလဲကုလူဟာလာလံတိုင်ယီဘာအလားလည်းဖြစ်တော့ပိုင်ရစ်လည်းဖြစ်တော့စကလုံးကနှလုံးဟာလာဆိုတာကအလားရှိတဲ့ပုပ္ပတဲ့အရာကိုဟာလာလို့ခေါ်တယ်။ပိုင်ရီပါဆိုတာကပတ်ရှင်စင်ကြာကောင်းရက်ပိုင်ရီပါတဲ့စကလုံးကအဘိဓမ္မာတဲ့ပိုင်ရစ်ဆိုတာကပတ်ရှင်ရူကလီမာတန်ကြီးပါကလီမာတန်ကြီးပါတန့်ရှင်းတော့ကလီမာဟောဒီလိုပြောရပါတယ်အတော့ရစ်စလာဖန်ရှင်းနံပါတ်1တပ်ဆွေးစရာလိုချာတပီးဆရာမောဝါရီလိုပါတယ်တပီးဖန်ရစ်စလာကောင်းလားနော်တော့ရစ်စလာကောင်းလားကောင်းရတော့ไกบาลโอเลอาร์ยูบอะจารย์เราอังกฤษดูบาเจอฟายอาจารย์เราอัลฮัมดุลิลลาห์ไปยิปไปยิปสุดาละกุดวะเลดาวดูละก้องเย็ดโตสุดีเออตัดชิ้นนะก้องเย็ดอ่ะนะครับตรงเจ็ดนะจารย์ก็เลยเสียวนโหตึตะบีပိုက်ကျစ်ရစကောင်းလားပြန်လာတာတပ်စရစကောင်းလားတပ်စရာကျမ်းမာရည်နှစ်လျော်ညီတော့ပိုက်ကျစ်ရာကျမ်းမာရည်နှစ်လျော်ညီတော့အောင်ရတာလည်းအိပ်ပဲရတယ်လက်သီးအရလာရှိတယ်ဆိုရင်အိပ်ပဲနေပဲဆက်အဲ့တော့ဟာလာလည်းဖြစ်ရမယ်ပိုင်ကြီးပါလို့ဖြစ်ရကိုကျွေးတဲ့ကိုစားတဲ့အစားပါအဲ့တော့
ဟာလာတော့ဖြစ်တယ်တယ်ရီပါဖြစ်ရတာတယ်ရီပါတော့ဖြစ်တယ်ဟာလာဖြစ်ရတာဆိုတဲ့ကိစ္စကလေကျွန်တော်တို့အမြဲတမ်းဆန်းစစ်ရတဲ့အရာလေးပါပါဟာလာနဲ့တယ်ရီပါဆိုတာဥပမာတည့်တီတလုံးတပိရလက်လက်ဆက်ဆက်တည့်တီလားစားပိုင်လားဘယ်လိုကျွန်တော်တို့အားစားပိုင်ဘာဖြစ်လဲဒီစားပိုင်စားပိုင်ဘာအလားတားရတဲ့တော့မပေါ့ဘာဟာလာလဲဆိုဟာလာတော့ဖြစ်သွားပြီမဲ့ဒါပေမဲ့အဲ့ဒီတည့်တီဟာသူများအပင်ကခိုးလာတဲ့တည့်တီဆိုရင်စားပိုင်ပါတန်တော့တန်တယ်လက်တော့လက်ဆက်တယ်ဒါပေမဲ့သူများပင်ရခိုးလာတဲ့တည့်တည်းပိုင်မပါဟာလာလည်းမဖြစ်ဘူးနော်အဲ့တော့လက်လက်ဆက်ဆက်တည့်တည်းပဲခိုးလာတဲ့တည့်တည်းကိုယူယူတက်ပြရခိုးလာတဲ့တည့်တည်းနော်လက်လက်ဆက်ဆက်ဆိုစားပိုင်အမှဲ့လို့နေသောတည့်တည်းစားပိုင်ပါအမှဲ့လို့နေတယ်ရင်ကောင်းနားရတယ်အဲ့ဒါမှလားဒီဒီအစာရဝမ်းသွားနိုင်တယ်ဝမ်းရှောင်းနိုင်တယ်ဘာညာဆက်ပြီးကျမရည်နဲ့မလျော်ညီဘူးเนาะအရသာလည်းပဲပြက်ပြီးပြက်ကောင်းပြက်တယ်ဆိုတော့မတန့်ရှင်းဘူးဆိုရင်အမှဲ့လို့တော့တည့်ရပြီးဘယ်ကောင်းစင်အောင်ပါရှိတယ်တော့ဒီဘာမဖြစ်ပါဘူးကျွန်တော်ပြောပါเนาะဆိုတော့အလားတော့ပြုကြတယ်ဒီတည့်ရည်ရာစားပိုင်တယ်ဆိုတော့ဘာလဲသူကအမှဲ့လို့နေတယ်ဆိုရင်သူကပညာပါအောင်ဖြစ်တယ်ဒါပေမဲ့အဲ့လိုအမှဲ့လို့တည့်ရည်တော့မဟုတ်ဘူးရိုးရိုးနော်လက်လက်ဆက်တည့်ရည်ပဲဒါပေမဲ့ပိုးလာတယ်ဆိုရင်ပညာပါအောင်ဖြစ်တယ်မဖြစ်ဘူးလားပညာပါအောင်ဖြစ်တယ်ဟာလာကြီးရဲ့မဖြစ်ဘူးအဲ့တော့တနည်းအားဖြင့်အရာတစ်ခုဒီဟာလာဖြစ်ဖို့လိုတယ်လို့ပညာပါဖြစ်ဖို့လည်းလိုတယ်ဒါစတမ်းရဲ့အစားအသောက်နဲ့ကိစ္စတွေကျွန်တော်စစ်စစ်ရပါနှစ်ပိုင်းရှိတယ်။ဒါပေမဲ့ဇူတီဟာလာဖြစ်တာ။ဒါပေမဲ့ပညာပါဖြစ်ရတာ။စီးချိုယောဂဖြစ်နေတဲ့သူအကြာတပိဒါအစားပဲ။စားပိုက်တာဘယ်လိုဆုံးလဲ။ဟမ်ဒီမှာပါလဲဒီဆိုပဲဆက်ပြောလို့ပါ။ဟမ်ဘာလို့ဒါလဲဒီလိုရအောင်နော်အဲ့တော့ဒီမှာလည်းလိုက်ရတော့ပါဘာလို့ပါလဲအဲ့တော့တနည်းအားဖြင့်ချင်းချုံလို့တက်ရှိနေတဲ့သူကဟာလာဖြစ်တော်လေးပဲသူ့အတွက်တိုင်တည်ပါဖြစ်လာအစ်ချာဟမ်ကျမကြီးကမလျော်ညီဘူးသူတို့လည်းကရှိတဲ့လူတွေစားပြီသူတို့ကျမကြီးရဲ့ပြောကြည့်တာမညီဘူးဒီကမှာ तू ကဟာလာဖြစ်တော်လေးပဲသူ့အတွက်ကဟာလာစားတယ်မပြီးတဲ့နေရာမှာပါလာတယ်သူ့တော်လေးပဲ तू တည်ပါဖြစ်ရတာမဖြစ်ဘူးအစကောင်တဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကဟာလာနဲ့ပညာဒီအပိုင်းနှစ်ပိုင်းကိုကျွန်တော်တို့ကဒါအမြဲဆက်စပ်ရမယ်ခင်ဗျာပါတယ်ဆိုတော့ဒါစာပါဆိုတဲ့ကိစ္စဒီအနည်းချုပ်ကဘာပေါ်မှာရှိတယ်냐အစကောင်အားလုံးဒီတာမြင့်ချက်မရှိတာမှန်တယ်냐အားလုံးရည်ဘူးရအဖြစ်အားလုံးဒီဟာလာတယ်ဟာလာပဲဘယ်ရရဟာလာတယ်တာမီးချက်မရှိတော့အရာမှန်တယ်များဒီရည်မှုရအားဖြင့်အားလုံးကဟာလာပဲဒါကောရန်ကျွန်တော်ပြထမအာလာရှင်ရဲ့ပုရောဟိတ်ကကဘာမြေပြေပေါ်မှာရှိတဲ့မြတ်အရာအားလုံးဒီအတင်တို့လူသားများအားလုံးသင်လူသားများရဲ့အကျိုးအတွက်ကအာလာရှင်ရဲ့တာဖန်ဆင်းထားတယ်ဆိုတာမီးချက်မရှိရင်သူဒီရည်မှုရအားဖြင့်ကိုယ့်ရဲ့စားပိုင်လို့ရှိတော့အရာတွေအမစားပိုင်မှာဘူးလို့လူတစ်ယောက်ကပြောစီဘာကြောင့်မစားပိုင်ဘူးဆိုတာကုရ်အာန်နဲ့ဟာဒီစ်ရဲ့အထောက်အထားသူပြဖို့လိုတယ်ကုရ်အာန်မှာဖြစ်စီဟာဒီစ်မှာဖြစ်စီနော်စားပိုင်ခွင့်မရှိကြောင်းပြဆိုတဲ့အထောက်အထားမရှိဘူးအဲ့ဒါပါလေရေဘူးရဟာလာပဲအဲ့တော့ကျွန်တော်တို့တခါတလေသတိထားရမယ့်ကိစ္စရှိတယ်တချို့ဖိကာနာကိုယ်ဆရာကပြောတဲ့ဘေဖတ်တော်ကဖတ်တော်တစ်ခုထုတ်လိုက်တယ်မစားပိုင်ဘူးလို့ပြောတယ်အဲ့တော့မစားပိုင်ဘူးလို့ပြောတဲ့အခါကျတော့ကျွန်တော်တို့ကဟိုဒီဆရာရဲ့ဆုံးဖြတ်ချက်ကိုပဲဟာဘုဘုဘုဒီဆက်တာဖတ်တော်ပြလိုက်တယ်လေအဲ့ဒါမစားပိုင်ဘူးလို့ပြောတယ်မစားပိုင်ဘူးလို့ပြောတိုင်းပြောတိုင်းမှာအဲ့ဒီလူကဘာကိုပြောင်းတောင်းရှိတယ်လဲဆိုရင်
အထောက်ထားတစုံတရာသူ့ဖက်သမားမှာပါဘူးပါရမပါရင်အစ္စလာမ်အဲ့ဒီဟာရမ်ကိစ္စရဲ့ဒီပတ်သက်ရင်ဒီလိုသဘောထားမှတ်ချက်ပေးခြင်းကိုလိုက်နာခြင်းမဖြစ်ပါဘူးဒီကြောင့်ကိုကုရ်အန်ထဲမှာလည်းအရှင်ကကိုရော်ရဲ့ခင်ဗျာကုရ်အန်ထဲမှာ ittakhazu ahbarahum wa ruhbanahum min dunillahi arbaba ဒီခရစ်ယာန်ကြီးဟာတဲ့နော်ခရစ်ယာန်ကြီးဟာ ittakhazu ahbarahum wa ruhbanahum သူရဲ့ဘုန်းကြီးများယဟန်များဘုန်းကြီးယဟန်များနော်သူရဲ့ဓမ္မဘာသာရေးဆရာများကိုတဲ့ ittakhazu ahbarahum wa ruhbanahum min dunillahi alama lwe do arba ba le arba ဆိုတာဘယ်ပြေအများကြီးကိုယ်ပဲရေခံထိုက်သူများအရှင်ဘုရားသခင်များဖြစ်သူတို့ပြုလုပ်ထားကြတယ်ဒီအရေးချက်ရောက်လာတဲ့အခါကျတော့ဆာဟာရီထဲမှာအစရအဒီဘင်ခါတင်းဆိုတဲ့ဆာဟာရီကတော်တော်လေးကိုလာပြီးရှောက်ထားတယ်သူကတစ်ချိန်ကခရစ်ယာန်ဘုန်းကြီးခရစ်ယာန်ဘုန်းကြီးဆိုတော့နောက်ပိုင်းဆက်သာသနာကိုသူလက်ခံပြီးတော့တမန်တော်ရဲ့အဒီတော်ဝါကဆာဟာရီဖြစ်တယ်ဖြစ်နေတော့သူကလာပြီးရှောက်ထားရာစုတက်လာတဲ့ကျွန်တော်ကတစ်ချိန်ကခရစ်ယာန်ပါတဲ့ကျွန်တော်တို့ခရစ်ယာန်ဘာသာမှာဘုန်းကြီးများကိုဘိုးဘယ်ခြင်းမရှိပါဘူးတရားတော်ဓမ္မတိကဆရာများကိုဘာသာရေးဆရာကြီးများကိုဘိုးဘယ်ခြင်းဆိုတာအလာမလွယ်တဲ့နောက်ကအရှင်ဖြစ်သတ်မှတ်ထားခြင်းမရှိပါဘူးတဲ့တကယ်လည်းဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဘုရားဘာသာမှာဆိုရင်တော့ဘုန်းကြီးကိုရှုပ်ခိုးတာကိုဘိုးဘယ်တာလို့ထက်ဖို့သဘောတရားရှိသေးတယ်ခရစ်ယာန်မှာရှိလားဒီလိုခရစ်ယာန်မှာရှိလားဟမ်မရှိဘူးဒါဆိုကိုယ်ကတော့ဘာလို့ဒီစကားကိုပြောလဲစိတ်ဝင်စားတယ်ဟမ်တတ်တာဇူအာဘာရံဝဘူဘာနာအာဘာဆိုတာဘုန်းကြီးကိုပြောတယ်ဒီဒီဘာသာရေးဓမ္မတိကာလေးဘုရားဘာန်ဆိုတာကြည်ကြအားထုတ်တဲ့ဓမ္မတိကောဟုတ်ကိုယတိယဟန်များပါအဲ့တော့ဟာဘန်နဲ့ရောဘန်ဆိုတာကဘုန်းကြီးမှာတင်းဟုတ်ဆရာရဲ့နော်တင်းဟုတ်ဆရာရဲ့ဟိုဝါရှိတယ်ပါလားကျွန်တော်တို့သူတို့ပါတာကြီးရရှိတယ်ဆိုတော့ဒီဖာနာများနဲ့တင်းဟုတ်ဆရာများကိုအလာမလို့လေဖျားအဖြစ်သူတို့သတ်မှတ်ထားကြပါတယ်ဆိုတာဘာလို့ပြောတာလဲဒီခါကျတော့တမန်တော်ဆက်တာကိုလည်းတမန်တော်ဆက်လို့နော်သူတို့ပြန်ပြီးအဲ့ဒီအဆက်အတိအကျဟာတယ်အတင်းလို့ရဲ့ကျန်းကျန်လေးမှာနော်ဘယ်ကတမချမ်းသာလေးမှာအလားရှိရက်ကမစားရဘူးလို့တားမြစ်ထားတဲ့အစားအသောက်တွေရှိတယ်ပေါ့လားဟုတ်ကဲ့ရှိပါတယ်အဲ့ဒီအစားအသောက်များကိုမင်းတို့ရဲ့ဘုန်းကြီးများဓမ္မကတိကများကစားပိုက်ပါတယ်ဆိုပြီးဖတ်တော်ပေးလိုက်တော့မင်းတို့ဒီကျန်းကိုပယ်ပြီးတော့အလားအမိတ်ကိုပယ်ပြီးမင်းတို့အားလုံးအရာကိုဟာလာလို့လိုက်တာတော့မဟုတ်လားတဲ့အနာနာခွင့်ပြုတဲ့အရာတွေကိုမင်းတို့ရဲ့တေဥဆရာကြီးဓမ္မပရိသတ်တွေဖို့တေဥဆရာကြီးဘုန်းကြီးတွေနေပြီးတော့ခန္ဓာကိုယ်ဇူပြီးပြောလိုက်လို့ရှိရင်လည်းပဲမင်းတို့ကျမ်းသာမှာဘာပါတယ်လဲဘုရားသခင်ကဘာပိတ်တယ်လဲဆိုတာကိုအကြည့်လို့ပဲနဲ့ဒီဘုန်းကြီးပြောတာပဲအမှန်ငါယုံကြည်တဲ့ဒီကိုယ်ွယ်တဲ့ဒီဆရာပြောတာပဲအမှန်ဆိုပြီးမျက်စိမိတ်ပြီးတောက်မင်းတို့လိုက်လိုက်တာမဟုတ်လားဟုတ်ပါတယ်ဒီအဲ့ဒါသူ့ကိုယ်ွယ်တာမဟုတ်ဘာလဲသတ္တမေဇီကျမ်းရဲ့ဟာဒီစ်ပါဒီကနေ့ကျွန်တော်တို့ကုရ်အာန်ကဖွင့်ပြထားတဲ့ဟာဒီသ်ကဖွင့်ပြထားပါလေတဲ့ကျွန်တော်တို့ရဲ့ဆရာများကတားလို့ဆိုပြီးကျွန်တော်တို့မျက်စိမြင်ပြီးငါတို့ဆရာပဲမှတ်တယ်ကုရ်အာန်မှာဘာပါပါဟာဒီသ်မှာဘာပါပါအဲ့ကုရ်အာန်လည်းကနားမလဲဘူးအဲ့ဟာဒီသ်လည်းကနားမလဲဘူးငါတို့ဆရာပြောတာပဲမှတ်နေဆိုပြီးအဲ့ဒီဆရာနောက်ကိုကုရ်အာန်နဲ့ဟာဒီသ်ကိုမျက်ဖွဲ့ပြီးဆရာအနောက်ကိုလိုက်တာအဲ့ဒီဆရာကိုကိုယ်ကတော့မဟုတ်ဘူးအဲ့ဒါကရှရိကီဖြစ်ပါအဲ့ဒါရှိတဲ့ကိစ္စမျိုးပါဒီတွေ့အစ္စလာမ်ရဲ့အခြေခံမူကြီးကုရ်အာန်နဲ့ဟာဒီသ်ဒီကုရ်အာန်နဲ့ဟာဒီသ်နဲ့ဆက်ကျင်လာဘာအတွက်ဆက်ကျင်လာလဲဆိုတာကိုယ့်ရဲ့ဆရာပဲဖြစ်စီဟိုအောင်ပဲဖြစ်စီဖြစ်ပြီးမင်းရကုရ်အာန်မှာဒီလိုပါလေဟာဒီသ်မှာဒီလိုပါလေခင်ဗျားဒီအောင်မပိုင်ဘူးဘာလို့ပြောတာကုရ်အာန်နဲ့ဟာဒီသ်နဲ့ဆက်ကျင်လာရင်ဘသူစကားမှလာအောင်လည်းရှင်ရက်တော့မရှိပါဘူးနားမလေပြန်ပြီးလို့ရတယ်သူမရှိတတ်နိုင်ဘူးဥတော့လိုက်ဆံမလို့ရဘူးမိဖို့ဒီတိုင်းမှာတာမရှိပါဘူး
ဒါကြောင့်တို့သမိုင်းကပြီးရတယ်တောင်းဖြစ်တယ်ဘောရဆောင်ကပြီးရတယ်တောင်းအဲ့တော့ဒါဆိုရင်ဒီနေ့ကျွန်တော်တို့ကဏ္ဍမစားပိုင်ပါဘူးဘုရားမစားပိုင်တော့ဒါမစားပိုင်ပါဘူးပြောတဲ့လူကိုရဏန်ထဲမှာအဲ့ဒီကဏ္ဍကြီးအဲ့ဒီခါကြီးစားပိုင်ကြောင်းအာရရှိပါတယ်ပြောရင်သူပါတော့တယ်ကျွန်တော်ကိုရဏမှာတရားရှိတယ်ဒီကိစ္စဘုရားအောင်ကြောင်းလို့ကြောင်းကြားဘုရားပေါ့ကျွန်တော်အဲ့အာရုံပြတ်လို့ပြီးတော့ခင်ဗျားဖတ်တာလည်းနားလည်ပါဦးဒီကိစ္စဒါကိုသူတော့မပိုင်ဘူးသူကပြောတယ်ဒီကိုရဏကိုဆက်ကြည့်ဒါဆိုသူ့ကိုမြင်မှာပြည့်ဒီအာရရှိရှိပါရရခဲ့တယ်ခင်ဗျားဘာဖြစ်ဒီဖတ်သွားမိတာမီးဖို့ကျွန်တော်တို့မှာတားမရှိဘူး။ဥပ္ပတ္တနာကပါလေ။ကိုယ်တိုင်လည်းမဖတ်တော့ဘူး။အသိလည်းမဖတ်တော့ဘူး။အရုဆရာပြောရင်အမှားလေးဆိုပြီးတော့မျက်စိပိတ်လိုက်တာကကျွန်တော်တို့ခရစ်ယာန်များလည်းကျွန်တော်တို့မှာပါပါတယ်။တရားရှိပါတယ်။ဒီဘက်ကိုကျွန်တော်ဒီကောင်းစီကိုကျွန်တော်ဆွေးနွေးတာ။အဲ့တော့ကျွန်တော်ဟိုမှာကျွန်တော်တို့လည်းဘောရမတိုက်ဆိုင်တာရှိတယ်။ကျွန်တော်အချိန်ကြီးကျွန်တော်ပြန်ပေးပါနော်။အဲ့တော့အစ္စလာမ်ကအလာရှင်မြတ်တာဖန်ဆင်းထားတဲ့အရာအားလုံးဒီလူသားအကျိုးအတွက်ဖန်ဆင်းထားတာ။တာမီချက်မရှိသေးဘူး။အဲ့ဒီအရာကြီးယေဟူဒာအားဖြင့်ကျွန်တော်တို့တွေအားလုံးဟာလာတယ်။အဲ့တော့ခရမ်ဖြစ်တဲ့လို့ပြောကြည့်ရင်အဲ့ဒီခရမ်ဖြစ်ကြောင်းပြီးကုရ်အာန်နဲ့ဟာဒီသ်အထောက်အထားရှိမှသာရင်အဲ့ဒီအရာကြီးခရမ်ဖြစ်ပါတယ်။ဒီလိုမဟုတ်ရင်ခရမ်လုံးဝမရှိပါဘူး။နော်။အဲ့တော့ဒါဆိုရင်ပါရီစားပိုင်တယ်ဆိုတဲ့ကိစ္စကရှင်းသွားပြီ။အလရှိမြတ်ဖန်ဆင်းတဲ့အရာအားလုံးကျွန်တော်တို့အကျိုးတွေခလာဖန်ဆင်းတာအဲ့ဒီအားလုံးကိုကျွန်တော်တို့ဟလာ။အဲ့ဒီဟလာမှာကျွန်တော်တို့တွေပုံရစ်ဖြစ်မဖြစ်ဆိုတာကျွန်တော်တို့ဖြစ်အခြေအနေနဲ့ကျွန်တော်တို့အတည်ထားနေတယ်ကျွန်တော်ပြန်သုံးသပ်ရပါမယ်။ကုရ်အန်ထဲမှာလည်းပဲပူစားတဲ့အစားအသောက်ကိုနော်ကျွန်တော်တို့ဆန်းစစ်ဖို့အတွက်ဖတ်ဒီယန်ဆိုတဲ့အင်စာနာအီလာတောအမီလူသားကြီးကိုစားသည့်အစားအသောက်နဲ့ပတ်သက်၍ကိုယ့်ရဲ့တောင်းအဲ့ဒါကိုလေးလာစမ်းစစ်ကြရတာဝန်ရှိပြီလို့ပြောတာပြောတယ်။ဖတ်ဒီယန်ဆိုရင်အင်စာနာအင်နာတောင်းအမီသူစားတဲ့အစားအသောက်ကိုနောက်ပြတ်ကျမိုက်လေးညီမညီလားညာဒီစားတဲ့လားမစားတဲ့လားဒါကိုကြည့်ဖို့ကျွန်တော်ကတောင်းဝန်ရှိအဲ့တော့တကယ်လို့ကျွန်တော်တို့ရဲ့အစားအသောက်ကကျွန်တော်တို့အတွက်တဲ့ဒီရောရေဒီရောကံလေဆိုလို့ရှိရင်ကုရ်အာန်ရဲ့ဟာဒီသ်မှာမတားထားရင်အဲ့ဒီအရာကြီးကျွန်တော်တို့တွေစားပိုင်ခွင့်ရှိပြီးတော့အရာဖြစ်တယ်။ဒီနေရာမှာကျွန်တော်တို့စားခွင့်ရှိတော့လေဟာလာဘဲပယ်ရီပါပဲ။အဲ့တော့တနည်းအားဖြင့်မတည့်ဟာလာဖြစ်ဖို့လိုတယ်ပယ်ရီပါဖြစ်ဖို့လိုတယ်နောက်တစ်အချက်ဆက်ရှိတယ်။စားပိုင်ခွင့်ရှိတော့လေဘယ်အပေါ်ချုံပြီးခြင်းမကြည့်ရဘူး။ကရမဘောကူလူဝရှရာဘူးဝလာတစ်ရီဖူစာပါတောက်ပါမဖြုံးပါဖြုံးရဆိုတာကဘူစားလိုက်တော့စားပြီးပြီထဲတော့ဘူစားလိုက်တော့ပဲဘူထဲအပူဦးတစ်ခါတည်းဒါမျိုးညာရှုထဲဒီမှာလည်းအဲ့တော့ဘလောက်စားစားတစ်ဆယ်ဆိုရင်ဟာတခါတည်းကျော်တွေ့ဟာဒီဘောင်းဦးထဲနော်စားနေတယ်မစားနေပြီခါအရာပါလာတာဒါအရင်ကကျွန်တော်တို့တွေနော်ဂုဏထိုက်ပါဘုနဲ့အိမ်ကကျွန်တော်သွားတယ်ကြည့်လိုက်ဒါကလည်းယူတခါတော့ဖွင့်လာခဲ့တော့ဟောနော်သူကတော့ဘုကအဲမှာတန်ရှင်းမှုတို့ဖွင့်လာတယ်သူနောက်ထပ်လူတယောက်မလာဘူးဆိုရင်ဒီမှာရေခုံးတိကူမဖြစ်ဘူးလားဒါသာအရှင်ကြီးပေးလာတဲ့နိမတ်တွေကိုကျွန်တော်တို့ကအရှင်ကြီးကအယမတိရပြစ်ပါတယ်တခုမှကျွန်တော်တို့ကအလက်ထက်တားလေးပဲလွှတ်ထားလေးပဲလို့ကျွန်တော်တို့မထင်နဲ့ကျွန်တော်တို့ပေးလာတဲ့ဒီနိမောပမာဒါဆက်အဲ့တော့ဒီအပေါ်ဖြုံးတီးမှုဆိုတာကျွန်တော်မလုပ်ပါဘူးအဲ့တော့တပြောတာစားရည်လည်းပဲဝါအဲ့တော့ဟောဝါရည်ပတ်တာကျွန်တော်ပြောပါတယ်သူလက်ဝါရည်ဘာလို့ဒီကတပြောတာကြီးစားလို့ဟောတာတပြောတာဆိုတာကကြည့်လိုက်ရမှာသူတို့လည်းအကြည့်ရအောင်သိတော့မဟုတ်ဘူးဟောကူကလေးရတဲ့စားညပြောရည်ကြီးလည်းစားရည်ဘုရားပြရတယ်ဗျာငိုရည်ရေးစားရတယ်ငိုရည်ရေးရေးစားရစားရပါဗျာလေခေတ္တလာတက်ချူတို့ဖြစ်လာတယ်နော်ခေတ္တလာတက်ချူတို့ဖြစ်လာဆိုတော့ဒီမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကလက်ခံတဲ့နေပမာဏထက်ပိုပြီးစားသုံးခြင်းအဲ့ဒါဖြုံးတယ်ဘုရားနော်ဟိုကျွန်တော်တို့ဖြစ်ပြလိုက်ပါဖြုံးတယ်ဘုရားနော်စားတဲ့လက္ခဏာကိုယ်အတွက်လိုအပ်တဲ့ပမာဏထက်ပိုပြီးတော့စားရတယ်လေ
အဲ့ဒါလို့သုံးသီးဖို့ပဲနော်အဲ့တော့ဒုတိယအချက်ကကျွန်တော်တို့ဖြုံးသီးမှုမတူရအစားတတ်တဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဒီမှာအပိုင်းနှစ်ပိုင်းရှိတယ်ဟာလာဖြစ်ရမယ်ပရိပါဖြစ်ရမယ်ဟာလာကတော့ဟာလာလို့မတားရတာမှန်တယ်ဟာလာဖြစ်တယ်အဲပရိပါဖြစ်တယ်မဖြစ်ဘူးဆိုတော့ကိုယ့်ဘာသာသင်စားစစ်နော်ကိုယ့်အတွက်တရားပါဖြစ်တယ်မဖြစ်ဘူးကျွန်မရေးရေးပြီးဘူးအများသာရှိတယ်မရှိဘူးဒါကျွန်တော်တို့တန်နေမဆန့်ဘူးဒီအပိုင်းတွေကတော့ကျွန်တော်တို့စားစစ်ရမယ်အပိုင်းတွေဖြစ်တယ်နော်အဲ့တော့ဟာလာပရိပါကိုစားဖို့ပြီးသားတယ်မှန်တယ်ပဲဖြုံးတီးဘူးမပြူပါဘူးနော်ဒီညာအစ္စလာမ်နဲ့ပတ်သက်တဲ့အစားအသောက်နဲ့ပတ်သက်တဲ့ဒါအပြစ်ချုပ်တယ်အဲ့တော့တာမီးချက်မရှိသေး၍အဲ့ဒီအရာဒီဟာလာဘဲလို့ပြောတဲ့အခါကျတော့တာမီးချက်ကမာမီရှိတာလေကုရ်အာန်ထဲမှာဟာဒီသ်ဒီမှာကုရ်အာန်နဲ့ဟာဒီသ်တစ်ခုလို့ပေါင်းလိုက်လို့ဆိုရင်တစ်နှစ်သုံးနှစ်ကျွန်တော်တို့သိလိုက်လို့ရှိရင်ကုရ်အာန်ထဲမှာဒါပါတယ်နော်ဒါပါတယ်ဟာဒီသ်မှာဒါပါတယ်ဒါပါတယ်သိလိုက်ရင်အားလုံးကျွန်တော်ချုပ်ကြည့်တာ10ချက်17ချက်လောက်17ခုလောက်ပဲရှိတယ်။အဲ17ခုကတွေ့ကျွန်တော်အားလုံးထားတာ။အဲ17ခုကိုသိလိုက်လို့ရှိရင်ဒါဘုရားမတကယ်ပါတယ်။ကျွန်တော်ဘာပါဆိုလို့ရှိရင်တော့အယက်ဒီနံပါတ်တွေခုစီခုစီနဲ့ဟာဒီစ်တွေဟာဒီစ်တွေမှာပဲကျမ်းပဲကျမ်းတွေမှာရှိတဲ့ဟာဒီစ်ဟာဒီစ်တွေ။အဲ့ဒီလိုတော့10ခု17ခုချက်မဟုတ်ဘူး။အဲ့ဒီချက်ပိုတဲ့အရာအဲ့ဒီတရားတော်တာကအဲ့ဘန်းတော်ကတာ။နောက်တော့အချိန်ကကျွန်တော်ပြန်ကြည့်ရတာ9မိနစ်လောက်ပဲကျင်းတော့တယ်ဆိုတော့ပါဒီအရ17ခုပြောပါတယ်ကျွန်တော်အချိန်ဒီလောက်ကြီးဆိုင်ကျွန်တော်နောက်ကြီးကြည့်တာပေါ့ဒီချက်တွေကိုကျွန်တော်တို့သိသွားလို့ရှိရင်တစ်ဒါသာပရမပါတယ်ဒီပိုင်းဒီ6ချက်လောက်ကပရမပါတယ်ဒီ5ချက်ကဒါဟာဒီသ်မှာပါတယ်အဲ့ဒီတော့ကျွန်တော်တို့နှစ်ချုပ်နှစ်သုံးနှစ်ကျွန်တော်တို့ရွတ်ပြနိုင်ရင်တနည်းအားလုံးကျွန်တော်တို့သဘောပေါက်သွားပြီအဲ့တော့အရှာအဲ့ဒါကိုကျွန်တော်ချုပ်ပြအများကြီးသိကြမှာတော့ဟုတ်ကဲ့ကျွန်တော်ပြောပါသေးတယ်ဒီကအပြည့်တာမစ်ချက်မှာ6ခုရှိကိုရာကနော်ကိုရဲ6ခုတွေမှာဒီဟိုအတိနာဒူယဝတအလာမတဘာချတာတာရောအရာဉာဏ်ဉာဏ်ရောအရာနော်ဒီဟိုနာတကကျွန်တော်တို့အဆွဲရှိရခွင့်တော်ပါလေကဲ့သို့ရောအရာဒါဒီအကုန်လုံးဒီ6ချက်တော့ကိုရာကမှာပါတကယ်ဟာဒီအလုံးကဟာဒီစီမှာပြပြောတယ်။ဒါဟာဒီစီဒီမှာလည်းပဲဒီတရိစ္ဆာန်မတည်ခင်ပြဖြစ်ထားတဲ့ဟာကိုဂျလာလာတရိစ္ဆာန်တို့နာနာရတာဒီလက်သေးရှိတဲ့စင်မီကလပ်လက်သေးရှိတဲ့အကောင်းကိုအဆွေရှိတဲ့အကောင်းစားပြီးကြားနေလို့ရှာတာမဖြစ်နိုင်ကျွန်တော်ဆွေးမြေ့ပြပြတော့အပိအလားဆိုဒီအချက်ဆက်တစ်ချက်တော့ကိုကြည့်လိုက်တာလည်းဟာโอเคပြီးတော့အဲ့တော့တရားတော်ကဒီအရာကိုဟာရမ်လို့ဘာဖြစ်လို့ဒါဟာအဲ့ဒီကိကလို့ဥမာအဆွေရှိတဲ့အကောင်ကိုမစားနဲ့လို့ပြောတယ်။ဟောအဆွေရှိတဲ့အကောင်ဆိုရင်ခွေးကြီးရောကြားကြီးရောခြေသိမ့်ကြီးရောဘာတွေရောအကုန်ပါပါလို့ပြော။အဆွေရှိတဲ့ခရီးတော်ရဲ့အကောင်ကြည့်ရတယ်။အဲ့ဒီကောင်ကစားပိုင်လားစားမပိုင်လားမေးပြီ။ဆိုရင်ကျွန်တော်တို့ကဒီအချက်ကိုစစ်လို့ရတယ်။အဲ့ဒါအဲ့ဒီကောင်ကအဆွေပါလား။ဟုတ်လား။အခုကျဆိုရင်ဟောပြိုင်စားပိုင်လားကိုခူစားပိုင်လားဒီဘွက်စားပိုင်လားဘာသာအကောင်ဘောင်းလို့ရှိမယ်ကိုနံပါတ်3တော့ပေါ်နေမယ်နံပါတ်4ပေါ်ပြီအဲ့ကဲ့တဲ့သူကသူ့ဘာလက်သေးပါလားအဲ့ဒီလက်သေးတဲ့တိရစ္ဆာန်ကိုပုတ်ချီပြီးတော့သူစားသုံးတာဒီအခြေခံကာယနာပုလီယာလို့ခေါ်တယ်အဲ့ဒီကာယနာရေးကိုကျွန်တော်သိရင်စားပိုင်လို့စားပိုင်လို့သူကဘယ်ဖို့ဘုတ်တီကလည်းမေးရမလို့ကျွန်တော်လည်းလာထပ်မေးရမလို့နော်ကျွန်တော်ကိုယ့်ဟာကိုစမ်းစစ်လို့ရတယ်အဲ့တော့အဲ့ဒီလိုဟာဒီလိုကျွန်တော်တရားလာလက်ရမှာကျွန်တော်ဆွေးနွေးပြီးတော့ဘာဖြစ်လို့အလားရှိနေတာမြင့်တဲ့တာမြင့်တာလဲဆိုတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့တရားလာလက်ရမှာဆွေးနွေးကြရပါမယ်အဲ့တော့နားမလည်တာရှိရင်ဒီနေ့ကျွန်တော်သင်ပြသွားတဲ့အကြောင်းအရာတွေမှာနားမလည်တာရှိရင်လည်းကျွန်တော်တို့ဆုတာပါလက်ကျွန်တော်တို့ဆွေးနွေးလိုက်ကြပါမယ်